အားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါဘုရားသခင်ယေရှုတော်ကြောင့်ဒီနေ့ဒီနေရာမှာပြန်တွေ့ရတဲ့အတွက်အထူးပဲဘုရားသခင်ဘုရားကယေရှုတော်ချီးမွမ်းပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီကိုရောက်လာတဲ့အခါမှာသတင်းကြားပြီးတော့ကျွန်တော်ကိုခေါ်ဖိတ်တဲ့ဆရာတီမိုသီနော်ဆရာကလည်းဘုရားတာ၍ဒီတက်ကတာ၍တုံးပါစေအာမင်ယေရှုလည်းတင်ပါတယ်နောက်ဒီမှာအသင်းသူအသင်းသားတွေအသင်းတော်မှာရှိတဲ့ဒီကနေ့ပေါ့နော်အသင်းလူကြီးတွေကိုအားလုံးထူးပဲကျေးဇူးတင်တယ်။ဘာပဲဖြစ်ဖြစ်ဒီနေ့ဒီနေရာလေးမှာလာရောက်ပြီးတော့ကျွန်တော်ပြန်လည်ပြီးတော့မတရားရတယ်ဒီနေရာလေးမှာလာပြီးတော့အတူတကွနှုတ်ကပတ်တော်ဆင်ခြင်ရမယ့်အတွက်ကျွန်တော်ဘုရားသခင်ကိုထူးပဲကျေးဇူးတင်တယ်။အသင်းသားအသင်းသူအသင်းသားရောက်ချင်တယ်ထူးပဲကျေးဇူးတင်တယ်။ဆိုတော့ဒီနေ့ဒီနေရာကိုလာတဲ့အကြောင်းကိုကျွန်တော်နည်းနည်းပြောပြချင်တယ်နှုတ်ကပတ်တော်မသွားခင်ပါ။အခုမသွားခင်မှာကျွန်တော်နဲ့တူဆရာမလည်းပါလာတယ်နော်။တချို့တွေမသိသေးတဲ့လူတွေရှိကောင်းရှိမယ်။အခုနောက်ပိုင်းမှာရောက်လာတဲ့လူတွေရှိလားမသိဘူးဆန်အန်တိုနီယိုရှိလားရှိမယ်နော်အော်ရှိတယ်ဟိုမှာလက်ပြတယ်အခုကဒါဆိုရင်တော့ကျွန်တော်တို့ဆရာမတို့မြင်မှုမှာမဟုတ်ဘူးနော်ဆိုတော့ကျွန်တော်ဇနီးတယ်ပါလာတယ်ဆရာမလည်းလည်းခဏလေးမတည့်ရပြီးတော့ဆရာမလည်းလက်ပြပါအောင်ဒါကျွန်တော်ရဲ့ဇနီးတယ်ကိုဒီနေ့ကျေးဇူးတင်တယ်နော်ဒီနေ့မနေ့ကတော့ဆရာမဟိုမှာကိုစောထူလို့အိမ်မှာဆရာမသင်တန်းပေးတယ်နှုတ်ပတ်တော်နော်သူပဲသူတို့ဝိသားစုတွေကောင်းပြီးခါစားဒီသင်းတော်လူကတော့မလာနိုင်တဲ့အတွက်ဒါကတော့မတတ်နိုင်ဘူးနော်ဒါတော့အသင်းသားတွေနှုတ်ပတ်တော်မရတာဘယ်သူမှတောင်းရှိတယ်တင်းအောင်ဆရာမတောင်းရှိတယ်ဟုတ်ပြီနော်ဒါတင်းအောင်ဆရာနဲ့ဆက်ရှင်းကြဖေရနဲ့โอเคအဲ့တော့ကျွန်တော်ပြောချင်တာကဒီနေ့ဒီကိုရောက်လာတာဘုရားသခင်ယေရှုတော်ကြောင့်ဘုရားသခင်ပို့ဆောင်ပြီးတော့ရောက်လာခြင်းဖြစ်တယ်ဟာလေလုယာအမလေးဒီသင်းတော်ကဘယ်လိုဖြစ်သွားလဲမသိဘူးနော်ဘယ်ခိုင်းနဲ့ရောက်သွားပြီလဲဟယ်လိုဘယ်ခိုင်းနဲ့ရောက်သွားလဲအဲ့လိုလို့ခရစ်တော်ရဲ့ခိုင်းဆိုဟာလေလုယာဆိုဗာပြမယ်အာမင်မြတ်ဟိုခိုင်းဒီခိုင်းဆိုတော့အာမင်တော့ဟုတ်တော့ဟာလေလုယာခိုင်းလည်းမဟုတ်ပါကျွန်တော်ကဘုရားကိုချီးမွမ်းတာဖြစ်တယ်အာမင်ကျွန်တော်တော့ဘုရားယေရှုဘုရားကိုချီးမွမ်းဖို့ကျွန်တော်လာခြင်းဖြစ်တယ်အာမင်အရောက်စီတိုင်းကိုယေရှုဘုရားရစေချင်တယ်ဒါပဲကျွန်တော်ရဲ့အလုပ်ကနော်ယေရှုရရင်ပြီးပြီးသင်သက်တာဒါကြောင့်ဒီနေ့ဒီညလာခြင်းဖြစ်တယ်အဲ့တော့ဒီကိုလာခြင်းအကြောင်းကျွန်တော်ပြောပြဆိုတော့ခုနကိုစောပါနော်စောထူကကျွန်တော်ကိုအင်တာနက်မှာဆက်သွယ်တာကြားပြီသူက message တွေပို့တယ်ကျွန်တော်လည်းမသိတော့သူ့ကိုကျွန်တော်တခါမှအကြောင်းမပြောဘာလို့မသိတယ်လို့ဆိုတော့အကြောင်းမပြောဘူးနော်ဘာလို့ဒီနေ့အင်တာနက်ကလည်းသုံးရတာအားလုံးသိတဲ့အတိုင်းပဲတချို့ကလည်းဆက်သွယ်တဲ့ခါမှာလက်ခံတဲ့ခါမှာကိုယ့်ကိုလာပြီးအုံနောက်စားတဲ့သူတွေလည်းရှိနော်အမျိုးမျိုးပဲဆိုတော့ကျွန်တော်တို့ကတောင်းဆိုကျွန်တော်သိပြီးတော့ဟို message တွေပို့ကျွန်တော်သိစကားမပြောလည်းမခံတော့သူပဲဒီထားထားတယ်ဒါပေမဲ့ဘုရားရဲ့ဝိညာဉ်ကအထဲထဲမှာနှိုးဆိုတော့သူ message ပို့တော့ကျွန်တော်ခဏခဏတွေ့တော့အဲ့ဒီရက်မှာညာတော့ပြီကျွန်တော်ဟိုဖြစ်တဲ့လို့ကျွန်တော်စာမဲပြန်ဒါပေမဲ့သူကစာမပြန်မဲနဲ့သူ့ကိုကျွန်တော်လက်ဟိုခလုတ်ကိုတွန်းထိတ်လိုက်နေလိုက်မယ်သူလည်းကျွန်တော်စကားပြောပြသွားဆိုသူကလည်းကျွန်တော်လေးဝမ်းသာသွားတယ်ဟာဆရာကလည်းကျွန်တော်ကိုလက်ခံမှာမဟုတ်ဘဲနဲ့အတန်မှာခေါ်လာတယ်ဆိုတော့သူတော်တော်လေးဝမ်းသာပါအေးငါလည်းမသိဘူးလေဘယ်သူကမှလည်းငါခေါ်လာမဟုတ်ဘူးဒါပေမဲ့မင်းတို့ကဒီနေ့ခေါ်ပြီးလိုက်တယ်ကဲပြောဘာဖြစ်ချင်လဲဘာဟိုရှိနေသူနဲ့ကျွန်တော်စကားပြောတယ်ပြောတော့အဲ့မှာသူကတကယ်ပဲသူ့ရဲ့ဝိညာဉ်ထဲမှာဆာလောမှုသိမှုတွေကျွန်တော်အများကြီးတွေ့ရဆိုတော့သူရမယ်သူ့ရဲ့တက်တာနော်အထူးသဖြင့်ဓာတ်မှုတွေများများကျွန်တော်ဒီနေ့ကျွန်တော်ဗမာပြည်သားပေါ့အထူးသဖြင့်ကျွန်တော်ဗမာပြည်သားတွေဘယ်လိုမျိုးပဲဖြစ်ဖြစ်အဲ့လိုနှလုံးသားတဲ့လူတွေများများပေါ်လာပါစေလို့ကျွန်တော်တို့ဆုတောင်းတယ်သူကဘာလို့ဆာလောင်နေလဲဆိုတော့အမေရိကန်အစာတွေမဟုတ်ဘူးဟိုယူရိုပီယန်အစာတွေမဟုတ်ဘူးဗမာအစာလည်းမဟုတ်ကချင်စာလည်းမဟုတ်ချင်းစာလည်းမဟုတ်ကရင်စာလည်းမဟုတ်သူကဘာဆောင်ပြောလဲဆိုဖခင်ရဲ့ဝိညာဉ်ဆောင်ပြောနေတယ်ဆာငတ်နေတယ်ဆိုကျွန်တော်ဒါမျိုးလူကိုတော်တော်လေးရှားတယ်ဒီခေတ်မှာဗာများလဲဆိုဘာသာရေးများတယ်ဂိုင်းကနာများတယ်လူမျိုးရေးများတယ်ဟုတ်တယ်နော်ဒါလည်းများတဲ့ခေတ်မှာသူကဘာရေးမပေါ့ဝိညာဉ်ရဲ့ပတ်သက်လို့ကျွန်တော်ဆက်ကိုကျွန်တော်ခေါ်တာတဲ့ဆက်ကိုကျွန်တော် message ပို့တာဟာโอเคလားဆိုပြောလို့ဆိုတော့သူရှိမှာအများကြီးပဲဖခင်ရဲ့ဝိညာဉ်တော့ကိုဆံကနေတော့တွေ့ရတယ်အဲ့ဒါနဲ့ပဲကျွန်တော်တို့စကားပြောရင်းနဲ့ပြောမယ်ဆိုရင်တော့သူ့ရဲ့နော်ဟိုဖြစ်ချင်းအပြင်သူ့ရဲ့ခေါ်ဆောင်မှုအပြင်ကျွန်တော်ဒီကိုရောက်လာခြင်းဖြစ်တယ်နော်ဆရာတီမောသီခေါ်လို့ကျွန်တော်ရောက်လာတာလို့ဆန်ပရိုလေးကိုဟုတ်ပြီနော်ဒါပေမဲ့ဒီအသင်းတော်ရောက်လာတာတော့သူခေါ်လို့ကျွန်တော်ရောက်လာတာဖြစ်တယ်ဟုတ်ပြီနော်ရှင်းရှင်းလင်းလင်းသိအောင်ပြောတာဖြစ်တယ်ဟုတ်ပြီနော်ဒါကြောင့်အရောက်စီတယ်အဲ့တော့ဒီနေ့သင်တို့ကအလကားရအာမင်အလကားရမယ်လို့ပြောတာနော်ဒါပေမဲ့ကျွန်တော်တခုပြောမယ်အလကားမယူဘူးအလကားရတယ်ဘာပဲဖြစ်လဲအလကားရတယ်ဘာဖြစ်လဲအလကားပဲအလကားမရအောင်ဆို
Getting in our mission, think like Laoya. How you know, salvation of think free. That Payay love, Payay and Nida, you know, General. She should be at the time of I think coming at the Monte time machine, no? If you have one sheep. So, the one that I want, Yeshu be a Jesus beauty, General, no longer Joji, free to look at it. That I don't think, hold on. Tabi me, Tina Bobino, Tia Winnie Yam. Tabi Midazuma, Tia Tana, County Vision, Alagamia. Talijon TV, Chocomavida, Alagaba. Palolo freeze of a nation. Alagave. Alagala is a Korean, Yoga, Alagago. Murgano, Chano, Chano, Sagamo, Digo La, Dimashia, winning our children. Amen. Chino didn't know Chile, Xiao Chile, winning your children. Now, I don't win your own. So, Mamma, free Velano, free Velano. Alagayu, Beropata, Jogas, Alagayu. Yeshua, Chino, Alagamu. Chino, Lagaya, took me a poker in Yabia. Yeshu poker in Yabia. Bozo percent bigger. Sabrina to not Sogane, to not children to Cane. I'm not a Pisa, Yeshua. General, Lumian, pure of Canu Korea. Tumian, they came out of Canu. I look on you a better by your George Harapon. Children, Yeshu, we are a community. Benoma, Biongan, we are Bayoma. Together. No good on my bullet, no good on the ship. Nana Maja, and Mino Gay Kayan. Nashima, Mino Wabine, Mingalashi. Amen. Ah, you know, Amen on Tunano. Do have while I didn't know why now. General descend on your young, but I didn't let you. General say, let your body. A young man told a mama, Coma, she don't. Say, General said alone. Melone missing. But I never managed to chill with you. Ye should be an attention. Hallelujah. Amen. Think that I took us up. Amen. Pay another another moya. Amen. Pay another. Pay another children and yoga up. Ah. General Chile, you Yawa. Yawa, don't do no shit, you know. Oh, well, I'll tell you what General says she was Siakamo. To the Robin, no. So do Chila. Tima to get a Mamma, you. Don't know Piano. Papa, don't know Piano. Mayma Jala, Adino Jala, don't know Piano. Pima in the village and Bajo Piano. Dini, no quarter to Pia Pabole, Nana Maja, we no gay, and no matching of it. Mingala, she. Nana Maja, we no Tiaho, Mingashi of Mobiogu. We no Tios Yaloe, Nashima, Mingashi of Mobio, Amuros, Mingashi of Mobio. Nana Maja, gay, yet, Kaya, no matching of it. Mingalashi. I don't wish you to be better than it. Payaga, also passage, no robbery. A poor happy. Choromavida, Poga Mobiti, boom. Alagave no gene. Missing Mata, the Garret de Milan, Tataloma, Siatono Mure. Alagave, all of Nami without the Tama, Alagava, Ramada. As soon as you were Alagam, George Garret de Milan. Ateno Vale, Siala Power of Suya, Alagam. Alagaya, Alagava. That's what children. Chino Mamidari Chile, Mama Dami Chile, not Nena, Shouting Manager that they can. Alagados are Pero Alagayo energy. Pero Madame she had on you. Penny Amapiado Mia. Bayuma Bob. A poker painted one Payami ship of Bingalashi. Tanga the Pia Babole. Nana Maja, Mike Kayane, Nashima, Mingalashi, the row. Pino Babole, me a Chua de Chile. She's a Payapina. We don't want money. Nana Majo Gay Kayane. No, Babylon. Payaki, Payaki, Bime, winning all, Payami, Betty, Payaka, who are maybe what tea. Matuno, Miss Me. You need to reach it. No, Chile, Mamidari. So, Yatana, the Gabra.
American နိုင်ငံရောက်ငါ9နှစ်ရှိပြီ10နှစ်ရှိပြီ15နှစ်ရှိပြီအနည်း20ရှိပြီအကောင်လုံးကလူဖြစ်ဘာဖြစ်လို့လဲ no mystery ကျွန်တော်ဒီနေ့ပြောပြချင်တယ်အလကားပဲအရာမှမရှိဘူးဒီနေ့လည်းအလကားနှုတ်ပတ်တော်မရှိနဲ့နော်ဒါတင်းအောင်ကျွန်တော်တင်းအောင်ပြောပြမယ်အဲ့လိုပြောလို့ကျွန်တော်ပတ်စံလာတောင်းနေမှာမဟုတ်တင်းအောင်တင်အဖိုးခပေးပြီးဝယ်ယူပါအဖိုးခပေးပြီးဝယ်ယူတဲ့အရာအားလုံးကိုတင်တမို့တမ်တေးအိုက်တမို့တင်ခန်းစားမှာဖြစ်တယ်အာမင်စောထုကအခုဒေါ်လာ2000လောက်ကုန်တယ်ကျွန်တော်ခေါ်တာဒေါ်လာ2000ကုန်ခံတယ်ကျွန်တော်ပြောတယ်စောထုမလုံးဘူးငါအစင်ပြင်းနေရတယ်ဆရာမရဟိုးတောင်းမှာရှိတဲ့ river walk ဟိုတယ်ကြီးမှာ10တက်မှာကျွန်တော်ထားလိုက်စောထုဘလို့ချင်းနေရှိတယ်ခင်ဗျားတို့သိတယ်ဒီသင်းတော်ကပြည့်တယ်ကျွန်တော်ပြောပြချင်တာပြောပြခရစ်ယာန်ချင်းတူပေမဲ့နှလုံးသားချင်းကွာတာလေးကျွန်တော်ပြောပြကျွန်တော်ခေါ်လို့ကျွန်တော်ပြောတာမဟုတ်သူ့ရဲ့အထဲမှာဖယားနဲ့ပတ်သက်လာရင်ဘယ်တော့အရင်ကြီးပြည့်ရဆိုတော့ကျွန်တော်ဒီသက်သေခံပြချင်တယ်အဘာသင်းတော်မှမရှိဘူးအသင်းတော်ငွေနဲ့ခေါ်တာမဟုတ်သူ့ရဲ့ဒီပတ်စံနဲ့သူလေနဲ့မှဝယ်ပြီးတယ်လင်မယားမြောက်လို့ပြီးတော့ဟိုတယ်မှာထားပြီးကျွန်တော်တို့ကမ်းလာပြီကျွန်တော်ကိုကမ်းနဲ့ကိုလာတာသူအောင်လို့ပဲဘာလို့ကျွန်တော်ပြောချင်တာလဲအဖိုးခပေးတယ်ဘာလို့အပြောခေါ်တာမဟုတ်ဘူးသူလည်းစောထုခင်ဗျားတို့အားလုံးသိတဲ့အတိုင်းပဲသူလည်းလူချမ်းသာမဟုတ်ပါဘူးသူလည်းမိသားစုနဲ့ရုန်းကန်နေတာဒါပေမဲ့ကျွန်တော်ဘာလို့သင်ပေးချင်လဲဆိုဝိညာဉ်ရနဲ့ပတ်သက်လာရင်ဝယ်ယူလေဗျာပြောချင်တာဘာလဲဆိုအဖို့ခပေးတယ်ဒီနေ့ကျွန်တော်လူတွေဘာလို့ဝိညာဉ်ရမတက်လာဘဝတွေဘာလို့မပြောင်းလဲမပြောင်းဘူးမိတ်ဆွေဒီချို့ပဲပြောင်းသွားလဲဆန်အန်တိုနီယိုနဲ့ပဲရောက်သွားလဲအင်ဒီယန်နာပိုလိစ်ရောက်သွားဆိုအင်ဒီယန်နာပိုလိစ်ကပဲရောက်သွားလဲဝါရှင်တန်ဒီစီရောက်ဒီနားမှာပဲလည်နေရဒီနိုင်ငံထဲမှာအမေရိကန်နိုင်ငံထဲမှာပဲလည်နေတာခရစ်တော်နိုင်ငံထဲမရောက်ဘူးဘုန်းကြီးမျက်စိမြင်နိုင်ကြပါစေဒီနေ့ကျမ်းစာဘာပြောလဲရှင်မသက်ခရစ်ဝင်ခန်းကြီး6အငယ်33မှာဘာပြောလဲနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေးဥစွာရှာကြလို့ဘာလို့ရှာခဲ့လဲနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေးဥစွာရှာကြလို့သူကရှာခဲ့တာလေဖယားကရှာခိုင်းတာကျွန်တော်တို့ဘာရှာအရင်ဆုံးအလုံးရှာအရင်ဆုံးလုံးရှာအရင်ဆုံးကပညာရှာအလုံးတော်ကဘယ်လုံးကတနာရီဒေါ်လာ50ရဘယ်လုံးကဒေါ်လာ40ရအဲ့ဒါကိုရေးရှာတယ်ဒါပေမဲ့နိုင်ငံတော်ဆိုခရစ်တော်ကျွန်တော်တို့မရှာဒါကြောင့်ကျွန်တော်ဘာဖြစ်လာဆိုဒီအဆန်အန်တိုနီမှာဆန်ပြေတော့ဘယ်သွားလဲအင်ဒီယန်နာပိုလိစ်ရောက်အင်ဒီယန်နာတော့ဆန်ပြေတော့ဘယ်ရောက်သွားလဲဝါရှင်တန်ဒီစီရောက်ဝါရှင်တန်ဒီစီကဆန်ပြေတော့ဘယ်ရောက်သွားလဲဟိုကန်တက်ကီရောက်ကန်တက်ကီဒီနိုင်ငံထဲမှာပဲနေနေတာခရစ်တော်နိုင်ငံလည်းမရောက်ဘူးဝိညာဉ်မျက်စိမြင်နိုင်ကြပါစေဒါကြောင့်ဒီနေ့ကျွန်တော်ပြောပါမယ်ဆိုကျွန်တော်ချစ်လို့ပြောပါမယ်ဒီနေ့စောထုကမြင်တယ်ဝိညာဉ်ရောင်မြင်တယ်မြင်တော့ဘာလို့လဲအဖိုးခပြီးပြီးဝယ်ယူတယ်စောင့်ကြည့်လိုက်စောထုရဲ့သက်တာဘာတွေပေါ်ပေါင်းလဲဆိုတော့ကျွန်တော်ဒီနေ့သက်သေခံမိချင်တယ်ဒါကြောင့်ကျွန်တော်ဒီနေ့ချစ်တော်မှာရောက်စီတယ်ကျွန်တော်ဒီနေ့ဒီနေရာကိုပို့လာပေးတာဘုရားကိုကျေးဇူးတင်ပါတယ်ကျွန်တော်အသင်းတော်ကိုဒီနေ့တာ၍ကျွန်တော်ကောင်းကြီးပြည့်စုံချင်တယ်အာမင်အာမင်ဟာတိုးလိုက်တာအာမင်မနေလို့ဆမ်းပါဘုရားအာမင်ထူးတယ်ဆိုတာသဘောတူတာလေဗျာဘုရားကောင်းကြီးပေးဖို့သဘောမတူချင်ဘူးလားဟောတော့ဒီနေ့တာ၍ဆိုဝိညာဉ်ကြီးကကျွန်တော်ဝိညာဉ် level မြင့်လာရင်ဘဝကမြင့်လာတယ်အခုကြည့်လေဘဝမမြင့်ဘူးကျွန်တော်မြင့်လာတယ်အရင်တော့ကားမစီးနေတာကားစီးဘူးအဲ့ဘဝမြင့်လာမဟုတ်ဘူးဒီနိုင်ငံမှာမက္ဆီကန်ပဲစားသူများမှာမျက်ရည်တဲ့ကောင်လည်းကားစီးတယ်ကားစီးတိုင်းတစ်ဖေးမလို့နဲ့ဗမာပြည်တော့ကားစီးပါလေတစ်ထေးဒီမိုင်းမှာကားစီးပါလေတစ်ထေးဒီနိုင်ငံမှာကားစီးပါလေဘာမှမဟုတ်တာမဟုတ်ဘူးကျွန်တော်ပြောတော့ပါပြောတော့ရိုင်းတော့မှာဆိုအကျွေးနဲ့စီးတာဘာလဲကိုယ့်ကိုယ်သိမပြောတော့ဘူးပလင်ပေါ်မှာပြောရတာမကောင်းကျွန်တော်ဒါလေးတွေ thinking ကိုမြင်သွားဖို့မြင်စေချင်တယ်ဒါကြောင့်ကျွန်တော်ပြောချင်တာကျွန်တော်တို့မှန်ပါတယ်ရောက်ကစားတော့ကျွန်တော်ဒါရုန်းကန်ပါဒါကိုကျွန်တော်ပြပြောတာမဟုတ်ဒါပေမဲ့ another level တခုကျွန်တော်သွားဖို့လုပ်တယ်ကျွန်တော်ဝိညာဉ်မှာ level ရှိတယ်ဝိညာဉ်မှာ level ရှိတယ်အဲ့ဒီကျွန်တော်ပြောမယ်လူတယောက်ရဲ့အဓိကကြီးရပါတယ်ကဲကျွန်တော်ပြန်မေးချင်တယ်လူတယောက်ကဘုရားပါစင်တာအပိုင်း၃ပိုင်းရှိတယ်ဘာလဲခန္ဓာရဲ့စိတ်ရဲ့ဝိညာဉ်ကဲကြည်ကြလေးပြောရအောင်ခန္ဓာစိတ်ဝိညာဉ်ဘယ်ဘက်ကတမိုးရှိတော့
အခုကျွန်တော်ခန္ဓာကိုယ်မှာဝတ်ထားတဲ့ဥစ္စာတွေကတန်ဖိုးလားကျွန်တော်တက်ထားတဲ့ပညာတန်ဖိုးလားကျွန်တော်ကြီးတဲ့နာမည်ကတန်ဖိုးလားကျွန်တော်ထဲမှာရှိတဲ့ဝိညာဉ်တန်ဖိုးလားဘယ်ဟာတန်ဖိုးလဲဝိညာဉ်တန်ဖိုးမရှိကျွန်တော်ဘာမှမဟုတ်ဘူးတကားဒါလူရှိမှလားမကောင်းတဲ့လူဟုတ်လားတက်နိုင်စန်တိုနီယိုယာဒီဦးနဲ့ဆွတ်တဲ့တိုင်းနဲ့ရှောက်တော့အကောင်းဆုံးပဲဒီချိန်မှာပူတော်မူသေးတယ်ဒါပေမဲ့ဘုရားရှိမှအမြင့်ဆုံးသောဘုရားကိုချီးမွမ်းကိုးကွယ်မယ်ဘုရားရဲ့နှုတ်ပတ်တော်ဝင်ကားမယ်ဆိုတော့ကျွန်တော်ကောင်းကောင်းဟုတ်လားတန်ဖိုးကဒါမဟုတ်ဘူးတန်ဖိုးကထဲမှာရှိပါပြီလေဝိညာဉ်အဲ့တော့ကျွန်တော်ပြောမယ်လူတယောက်ရဲ့ကောင်းစားခြင်းကဘယ်ပေါ်မှာဆိုဝိညာဉ်ပေါ်မှာဖြစ်စေစစ်မှန်တဲ့ကောင်းစားခြင်းကဝိညာဉ်ပေါ်မှာဖြစ်တယ်နိုင်ငံနဲ့မဆိုင်ဘူးအမေရိကန်နိုင်ငံရောက်ဘဝပြသွားတဲ့ကောင်တွေအများကြီးပဲတချို့ပမာဏမှာလင်မြန်းမြောက်အရန်ချစ်တာအရန်ချစ်ပြီးလင်မြန်းမြောက်စူးစမ်းအောင်ဘယ်ကိုထွက်လာမလေးရှားကိုထွက်လာမလေးရှားဘလို့လားလေတောလန်းကလေခိုးပြီးတော့သူများကောင်းတော့မှနားလာအော်နိုင်မောပြောဆိုတပိမစားရဘဝကိုစူးစမ်းဖို့လင်မြန်းမြောက်လက်ချင်းချိတ်ပြီးအဆောင်ငတ်ပြီးရင်ငတ်ခံပြီးမလေးရှားလာမလေးရှားမှာ10နှစ်သူများအရက်ရောင်းတဲ့ဆိုင်မှာလုံးလို့အရက်ရောင်းတဲ့ပစံစား UN ရှောက်UN ပေါက်အမေရိကရောက်လာဟာငါတို့ရောက်ချင်တဲ့နိုင်ငံရောက်ပြီဖြတ်သန်းလာတော့အများကြီးတော့ဂျားတော့ကျွန်တော်မပြောတော့ဘဝတွေမျိုးပြက်လာဒါပေမဲ့ဘာဖြစ်လဲအမေရိကရောက်ချင်အမေရိကရောက်တော့မလေးရှားမှာဒုက္ခဘောင်းကိုရောက်တော့လင်မြန်းတော့ကချစ်နေတာရဲဖန်ထွက်ပြေးရတယ်အော်ပရာစီတွေထွက်ပြေးပုံနေရဒုက္ခတွေအများကြီးပဲမလေးရှားအဲ့တော့လင်မြန်းတော့မရှိပဲချစ်နေတာအမေရိကန်နိုင်ငံလေးရောက်တော့ဟာလေလုယာငါတို့သွားချင်တဲ့တတိယနိုင်ငံရောက်ပြီဘာဖြစ်လာလဲတနေ့နဲ့လည်းချောင်းလင်မြန်းနဲ့ဝဲသွားပြီကြည့်စမ်းမြန်မာပြည်မှာတော့ချစ်တာမလေးရှားနိုင်ငံမှာချစ်တာဒုက္ခပေါင်းကိုခံတာအမေရိကလည်းဘာဖြစ်လဲကွဲသွားပြီယောက်ျားကနောက်ကောင်မလေးတယောက်နဲ့ကရင်မလေးတယောက်နဲ့ကြိုက်လို့လိုက်သွားပြီအဲ့တော့ယောက်ျားလည်းညစ်ပြီးရဲလေးတောက်လို့ဘာဖြစ်လဲချင်းမလေးတယောက်နဲ့ပြန်ယူလိုက်တယ်ဟာအများကြီးပဲဒီမှာအများကြီးပဲဒီမှာလည်းအများကြီးရှိမှာဘာဓာတ်ကောင်းစားခြင်းလား no မိတ်ဆွေမဟုတ်သေးဘူးဘာဖြစ်လို့လဲဘာဖြစ်လို့ကွဲသွားကြလားသူတို့ဖျားခင်နိုင်ငံကိုသူတို့မသိသူတို့သိတယ်အမေရိကန်နိုင်ငံပဲသိတယ်ဒီနေ့ဒီမှာထိုင်နေဒီကောင်ကျွန်တော်သိတယ်ခင်ဗျားသိတယ်လေအမေရိကန်နိုင်ငံပဲသိတယ်ဖျားနိုင်ငံဆိုတော့မသိဘူးကြားတာတော့ဖိုင်တော့ခင်ဗျားကြားဘူးလေ kingdom အဲ့ဒါကြားဘူးရတာမဟုတ်အဲ့ဒါဝင်ဖို့ရှိတယ်ဒါကြောင့်ဘုရားခင်ဘာပြောလဲမဿဲ6ငယ်33မှာနိုင်ငံတော်နဲ့ဖြောင့်မခြင်းကိုရှင်းဥစွာမင်းတို့ရင်ရှာမင်းတို့ရင်ရှာဒါဆိုနိုင်ငံတော်ဆိုတာဘာလို့လဲဖြောင့်မခြင်းဆိုတာဘာလို့လဲဒီလောကမှာဖြောင့်မတဲ့သူတစုံတယောက်များမရှိဒီလောကမှာကောင်းသောသူတစုံတယောက်များမရှိဒါကျမ်းစာကပြောတာဟေဘရဲမှာဖတ်ကြည့်နော်ကောင်းသောသူဒါဆိုကောင်းသောသူကလည်းဖြောင့်မတဲ့သူကဖြောင့်မတော်သူကောင်းသောသူဟာသခင်ယေရှုခရစ်တော်ပြဖြစ်တယ်။ဒါနိုင်ငံတော်ဆိုဘူးလေယေရှုခရစ်တော်ပြ Jesus ကိုပြောနေတာ Jesus ကိုယေရှာဘာမှရှားပါလေအသက်တာလေးရောက်ဖို့အခုကကျွန်တော်တို့တွေ့တယ် Jesus ကိုမှတွေ့တယ်ဆိုဘုရားကျောင်းသွားရင်ဓာတ်ပုံချိတ်တာဘယ်ရောက်သွားလဲဒီဘုရားကျောင်းမှာမရှိချိုးဘုရားကျောင်းမှာရှိတယ်ဓာတ်ပုံရှိတယ်တချို့အိမ်မှာဓာတ်ပုံရှိတယ်အဲ့ဒါပဲတွေ့တာဓာတ်ပုံပဲတွေ့တာနာဝိညာဉ်ဘုရားဆိုလည်းမသိဘူးရှောင်းလေးငယ်23 24မှာဘာပြောလဲဖျားခင်ဒီကိုးကွယ်တော်သူမများတော့ဒီနာဝိညာဉ်လည်းကောင်းသစ္စာလည်းကောင်းဘုရားခင်ကိုကိုးကွယ်ရမယ်ဖျားခင်ဒီနာဝိညာဉ်ဖြစ်တော်မူ၏အတိအကျပြောတာဆိုကိုကွယ်တဲ့ဖျားလည်းဘာမှမသိဘူးငယ်လေးကဆန်တဲ့ကူကကြားဘူးလေဆန်တဲ့ကူဆီမှာတင်ပြလိုက်တဲ့ယေရှု Jesus ဒါပဲသိတယ်အဲ့ Jesus ကဘာလဲဆန်တဲ့ကူဆီမှာကိုယ်တိုင်မသိဘူးဘာလို့ဆန်တဲ့သူစီကမှားလဲသူလည်းဘာမှသိတာမဟုတ်သူလည်းအမအရွယ်ရောက်လာတော့နည်းနည်းဒီနိုင်ငံရောက်တော့အင်္ဂလိပ်လိုနည်းနည်းတက်တော့တင်မိလိုက်ဟဲ့ခလေးတွေကိုဗမာမှာတော့အင်္ဂလိပ်လိုမလို့ဗမာဆိုနေမဲတင်မိလိုက်စာထဲမှာတင်ထားတဲ့ဟာတွေနာတင်တာခလေးတွေကကျွန်တော်လည်းချက်လက်ပြောလာတာခုနကလေးတွေမှာတားစီပြီးတော့ကျန်းစာကျွတ်တာကောင်းလိုက်တာနော်ချစ်စရာလည်းကောင်းလိုက်တာနော်ဟုတ်လား
Amaleke, any of them. Hold on, come out the Kalili, Yachian. I clearly want to let us say, I don't know. Shin Janje, Tala Piati, Nai Tode, Pito, we let you Sogera. Sogera, are you laying off a minute? Patience. I yet out there, I don't know. In it is a good line. Sada will not be Milumia, Sada, Badadia, Bada. Tarabia, I told him, you know, in area. The Kama Tonoma, Tarabia, Genoa told him. Tonoya, those are only Sada. I mean, I got a prayer. I tell him about winning machine, Sada winning machine. Pay out on him, I get out there. Pay out on him, Mahoda. Gida Loga, Gida Loga, Matota. Boda Balade, Melody, and Loga, Icima, no Icima, Asoro, Lay you and Yale, Walla. That you know, she was Nova York, General, Silva, Yellow, New York, Nova York. And you know what you say, she, Tono she, Lay she, and Asia, Bobos or she, Chow Lambi, the Kaga Rock and Robania, Bobo, Lavish, Icima, Icima, Koreans, Yogi to Solo General. Tonoye, somewhere muye, Chisamaye, biscuit idea, Salai come on that. And a Korean layer. Lay you, Bodabada, and A Bodabada, Pale, Bobo Bodabada. Drum did a Kayan Bodabada. Kibo did a banana Bodabada. Chisamaye, somewhere muye, Tonoye, Salai came on that, Korean layer. Bonda develop all of the Yanni Sawin, Slank him on that yet. What did he get on? Huh? Yanni's out, Yanni's out down there. 21 on a cell lane, I Malone, Muisiwa Muni. Bodava in the Muu Korean Muni. A young Bonda de Yagawa. And a Vida Logan. And at the GNV, at that no days of the young. Nasanga, sorry, Nasanga, don't say. Piano China and River. Tamajana, no Yuka. Tabe, tell him about village, no Bunaburi. Pay out of the Mamadi. Yeshu be a Brune. Mama, let double my program. Korea, Yeshu be a double. No, Yeshu be a double. The two of your Yeshu be out of Jana. Jana Yeshu be a Lurina Yeshu be a Pajama. Payam Candy, now winning people with Adija. Amen. Payamia Male. Payamia Male. And I know what I'm doing. No Tono, you are a total shop. No good of your heart. Matibule, now winning. Papa, when you saw Babele, I go in Bahaya, Yagaya, Doga. Matibu, General. Payama, now when you hit him, Matima Medina, made him a miss of him. When you pay out of a miss of him. I know Babile, General Tanama, Pajama, not to do. Korea, you Chile, Borobaya, G. Korea, you go like Babile, Muslimia, G. Korea, Chanda, Mabaima, Chanda, or Boraba, Minebu Chanda. My Mateza, Chanda. And I go well, to Chanda, and I go well. Korea, you can live any Chanda, no. Pay out those out in the valley. I don't know, to the body Naga, Daddy, and more. Chile and the video of a village. Pay out a question, I don't two jars to them. Two Chile and a Babine, Tushima, pay out the time. Pay out comment to Turian Babine. The Jamul Pabole, General, Shima Kuren Kanji, connecting a donor Shima Babole. Show up in a donor Shima. Marco Jean G. Do to Roti. Chanza Ladi at time. A day, Toya, signing repeatedly. Tilubura. Get it out here. Nobody about Come on, I'll go more later. I'll go more later, no? Get it out. Show up, Connect with Chetwa. Show up, Connect.
ရှင်ရောခုနဲ့ငွေ38တွေ့ကျွန်တော်အားလုံးဖတ်ရအားရဖတ်ရမယ်နော်။ဘာဖြစ်နှုတ်ကတော့ဖတ်ရင်ကျွန်တော်နှုတ်ကတကူဖြစ် John 7 verse 3 John 7 verse 3တွေ့နော်ကျွန်တော်ခုနဲ့ငွေ38တွေ့ပြီလားအားလုံးတွေ့ပြီနော်ကဲအတူတူကခြေခြေလေးဖတ်မယ်နော်ခြေခြေလေးတိုးတိုးမဟုတ်ခြေခြေလေး ready 1 2 go ငါကိုယုံကြည်သောသူသည်ချမ်းသာလာသည့်အတိုင်းအတိတ်ထွက်ရာစမ်းရည်တွင်ဖြစ်နေမည်ဟုမိန့်တော်မူတခေါက်တော့ခြေခြေလေးငါကိုယုံကြည်သောသူသည်ချမ်းသာလာသည့်အတိုင်းအတိတ်ထွက်ရာစမ်းရည်တွင်ဖြစ်နေမည်ဟုမိန့်တော်မူဘယ်သူကမိန့်တာဘယ်သူမိန့်တာလဲအေးဘယ်သူမိန့်တာလဲခြေခြေလေးကိုကမ်းပါတိုးတယ်ဗျာခင်ဗျာအာကြီးကလူရောဝဝနေဘယ်သူမိန့်တာလဲအဲ့လိုလုပ်ပါခရစ်တော်မိန့်တာနော်ပေတရုပြောတာမဟုတ်ဘူးဟလာပေါလုပြောတာမဟုတ်ဘူးမောရှေပြောတာမဟုတ်ဘူးဘယ်သူပြောလဲခရစ်တော်ကိုယ်တိုင်ပြောနေတာဖယားကိုယ်တိုင်ပြောတဲ့စကားဖြစ်တယ်အာမင်ဘာပြောလဲငါကိုယုံကြည်သောသူသည်တဲ့ကဲဒါတို့ဒီခါထဲမှာယေရှုခရစ်တော်လက်ခံယူခြင်းသူများကျေးဇူးပြုလက်ညာဘက်လက်လေးထောက်ပေးပါယေရှုကိုလက်ခံယူခြင်းသူများကဲညာဘက်လက်လေးယေရှုကိုလက်ခံယူခြင်းသူများထောက်ပေးပါအကုန်ထောက်တယ်ကျေးဇူးတင်ပြချတယ်ကျေးဇူးတင်နဲ့ထောက်ပေးပြီအဲ့တော့ဒီနှုတ်ကတော့ဘယ်သူနဲ့ဆိုင်လဲဘယ်သူနဲ့ဆိုင်လဲကျွန်တော်နဲ့ဆိုင်လားဆိုင်တယ်ဘာလို့ကျွန်တော်ယေရှုကိုယုံနေသူလေအဲ့တော့ကျမ်းစာပြောပြီးငါ့ကိုယုံကြည်သောသူသည်တဲ့ကျမ်းစာလာသည့်အတိုင်းဘာပြောလဲအသက်ရည်ထွက်ရာစမ်းရည်တွေဖြစ်နေပြီဟုမိန့်တော်မူတယ်ဒါဆိုရင်ယုံကြည်သူဆိုတာဘာထွက်နေရမလဲဘာထွက်နေရမလဲအသက်ရည်အခုယုံကြည်သူတွေကအသက်ရည်မထွက်အသက်ထွက်ချင်နေတာတပတ်မောတယ်ဘုရားကျောင်းမှာဆရာတိမောသေဘုရားကျောင်းမှာလာအင်္ဂါတိမောသေနှုတ်ဘတော်ဝင်ကြတယ်မသိလိုက်ဘူးဆရာပြီးကနေမှအဖျားလေးတော့မိလိုက်တယ်ဘာလို့မသိဘူးဘာဖြစ်လို့လဲမရဘူးမတိုးဘူးအဲ့လိုလေဘာဖြစ်လို့လဲကျွန်တော်တို့သက်တာအသက်မရရင်အသက်ရထွက်လို့မရဘူးအသက်ထွက်ချင်တယ်ပေါက်လာလိမ့်မယ်အခုလူတွေအသက်ထွက်နေပြီထပ်ပြောမယ်နော်ကျွန်တော်ချစ်လို့ပြောမယ်မကြခင်2020ဝင်တော့မှာအခုနီးလေးပဲဒီလဘာလာလဲအောက်တိုဘာဆိုဘယ်နှလဖြစ်သွားလဲ10လဘယ်နှလပဲကျန်လဲ2လပဲကျန်တော့2လပြီးတာနဲ့2020ကိုကျွန်တော်ဝင်ကြတယ်တတိထားကျွန်တော်ချစ်လို့ပြောမယ်တတိထားဒီမှာမိခင်တွေဖခင်တွေခင်ဗျားတို့ကကလေးတွေအများကြီးပဲခင်ဗျားတို့အောက်ပဲမကြည့်နဲ့ကျွန်တော်ပြောမယ်အောက်ဆိုတာဘာလဲစားဖို့နေငွေပြရအောင်ဒါပဲမကြည့်2020ကဘာမှာအထူးခြားဆုံးဖြစ်မဲ့နှစ်တော့ကျွန်တော်600မဟုတ်ဘူးဖြစ်မဲ့ရအောင်ကြိုတင်ပြီးမြစ်တာနဲ့လာပြီးတတိပေးခြင်းဖြစ်တယ်ကျွန်တော်ပြောတဲ့ပုံစံကရှင်းတယ်နော်600မဟုတ်ဘူးဖြစ်မဲ့ရအောင်ဥပမာအခုကျွန်တော်နဲ့ဆရာတီမောသေနဲ့လမ်းလျှောက်ကျွန်တော်မသိဘူးဆွတ်လျှောက်တီမောသေကတီးတော့ဆရာဆက်မသွားနဲ့တော့ဒီမှာသွားရင်ဒီမှာပြုတ်ကြဒီမှာကြောက်အဲ့တော့သူကတီးတယ်တော့ဘာဖြစ်လဲကြောက်ကိုတီးလို့ကျွန်တော်တတိပေးကျွန်တော်ဘာလို့မလုပ်လဲကျွန်တော်ပြင်ဖို့လုပ်တယ်မပြင်မဲ့ကျွန်တော်ဆက်သွားရင်ဘာဖြစ်မလဲကြောက်တယ်ကြောက်တယ်ဒီတိုင်းပဲတီးတဲ့လူကတီးလို့လာပြီးတော့တတိပေးတာဖြစ်တယ်ဟုတ်ပြီနော်အဲ့ဒါကလည်းကျွန်တော်ကသိတော့လို့မဟုတ်ဖယားကဝိညာဉ်အကူဖြစ်ပြလာကျွန်တော်လာပြီးတော့တီးရတယ်ကျွန်တော်ချစ်သွားတဲ့နေရာတိုင်းမှာကျွန်တော်ချစ်တော်ယုံကြည်သူဘဝမိသားတိုင်းကိုကျွန်တော်ဒီနေ့တတိပေးနေတယ်2020ကဘာမှအထူးခြားဘူးအခုအမေရိကန်သမ္မတလည်း president လည်းဝိုင်းစုတောင်းပေး president ကိုဝိုင်းပြီး bless လုပ်ပေးဒီ president ဆင်မရဲ့မိတ်ဆွေကျွန်တော်တခါလေးပြောခဲ့မယ်ဒီစကားလေးမှတ်ထားဒီ president ဆင်သွားရင်ခင်ဗျားဒီဘုရားကျောင်းမှာအပတ်တိုင်း Sunday ဘုရားရှိခိုးအောင်လို့များမထင်နဲ့ပြန်ပြောမယ်နော်ကျွန်တော်ပြောစကားရှုပ်သွားအောင်ဒီ president ရှိတဲ့ချိန်မှာကျွန်တော်ကိုအေးစိကိုယ်ွယ်ကျွန်တော်ကိုယ်ွယ်လို့ရတယ်ဟုတ်ပြီနော်ခင်ဗျားကြိုက်လို့ကိုယ်ွယ်ဘယ်လိုကိုယ်ွယ်လဲလွတ်လာခုံမောင်းပြီးကိုယ်ွယ်မလားအေးလေးပဲကိုယ်ွယ်မလားကိုယ်ွယ်ကျွန်တော်ကိုယ်ွယ်ဒီချိန်မှာဒီ president ဆင်းသွားရင်ခင်ဗျားတို့သိတာကျွန်တော်ဘုရားကျောင်းလေးပြီးသတိပေးဒီ president ဆင်းသွားရင်သတိတာနောက်ဆိုချက်ရှင်မှာဝင်ပါလို့မယ်လဝေရောက်နှောက်ဆက်မယ်ကောင်အများကြီးရောက်ပါတယ်ဒါပေမဲ့ကိုယ်ွယ်လို့ရချင်မှာပြစ်ပတ်ပါကိုယ်ွယ်ပါဘုရားနောက်ကျရင်ကိုယ်ွယ်လို့မရတဲ့ချိန်ရောက်လာလိမ့်မယ်ဒီလိုပြောတော့ကျွန်တော်လိုက်ချောက်တာမဟုတ်တကယ်ဖြစ်လာမရတယ်ကျွန်တော်ချုပ်ပြီးပြောပြတယ်
အဲ့တော့ဒီချိန်မှာကျွန်တော်တို့ကဘာသာရေးထုံးစံလုံးနဲ့တော့မဟုတ်ဘုရားကိုတကယ်ပဲနှလုံးသားနဲ့တကယ်ပဲကျွန်တော်တို့သက်ဝင်ယုံကြည်လာဖို့ဘုရားရဲ့အသက်ကိုရဖို့ဒါကိုလိုက်ပါအခုစောထူဒေါ်လာ2000လောက်ပုံစံခပ်ပြီးခေါ်တယ်ကျွန်တော်အားလုံးမဆုံးဗျာကျွန်တော်ဆန်အန်တိုနီယိုကျွန်တော်အချင်းအလီလီလာလို့လေကျွန်တော်အိမ်ထဲဆက်ရတာမရှိဘူးပြဿနာမရှိဘူးကျွန်တော်မျိုးစိဆိုင်ပြီးသွားတယ်ဖြစ်တယ်ကျွန်တော်စိုက်ပြီးတာမျိုးစိလိုက်စိုက်ကိုရှိတာကိုစိုက်ပြီးဘာလို့လဲဝိညာဉ်နေကျွန်တော်ကောမှာအရင်ဆုံးပြောင်းလဲတာကောမှာခေါ်လို့ကျွန်တော်လာတာမဟုတ်ဘူးကျွန်တော်လာတာကျွန်တော်လိုက်တွေ့မှလာပြီးဆွတော့မယ်တော့ဆွတော့မယ်အဲ့မှာကောမှာဝိညာဉ်တော်တို့ပြီးပြောင်းလဲသွားတာအခုဗါလဲဆရာကြီးတော်ဘာလို့ဖြစ်သွားရလဲမသိဘူးမဖြစ်သွားရလဲမသိဘူးဘယ်လိုပဲဖြစ်ဖြစ်ကုသတာမဖြစ်သွားလဲပြောင်းလဲသွားတယ်ကောမှာဟုတ်လားမကောမှာအမရှိဟုတ်တယ်နော်ကောမှာအရင်တော့အလုပ်မဟုတ်ဘူးကောမှာရမ်းရိုင်းနေစကားပြောဘယ်သူမှလည်းတော့လူထင်တာမဟုတ်စကားပြောရင်သူ့စကားအရင်ရိုင်းတဲ့စကားသူပြောတာသူပြောတာလေသူကချင်းတယောက်ဖြစ်တယ်ဗမာစကားကိုနားလဲလို့သူပြောတာဒါပေမဲ့သူပြောတဲ့စကားသူများရိုက်ပေါဒီကလူတွေအားလုံးပေါ့ပေါအောင်သိပါတယ်ဒါပေမဲ့တော့ဘယ်ကောမှာအဲ့လိုလားမဟုတ်တော့ဘူးကောမှာပြောင်းလဲသွားတယ်ကျွန်တော်အဲ့ထဲကကွက်ကိုမျိုးစိဆိုင်ကိုလာတာဒီနေ့စောထူးစန်တိုလိုပါစောထူးကဘာသိတော့ရှိတင်းဝစရာမဟုတ်ပါဘူးဘာသိတော့မှမရှိစောထူးမှာရှိတာမိန်းမတယောက်နဲ့ကလေးနှစ်ယောက်ပဲရှိဘာမှမရှိကားတော့အပြစ်မရှိကားအဟောင်းနေနဲ့စီးပြီးချတယ်ဒါပေမဲ့သူပေါ့လေသူကားတွေအိမ်နေမလိုက်ဘူးသူလိုက်နေတာဝိညာဉ်ရမှာသူလိုက်တာဖြစ်တယ်အော်ဒါမျိုးလိုရရှားတယ်ဗျာကျွန်တော်တွေ့ဘူးဘာမှဒီကမှာတော်တော်ရှားအခုလူတွေကဘာလို့မိသားစုအိမ်ကောင်းမှုဒါကောင်းမှုဘာကောင်းမှုဒါပဲလို့ဖယားတော့စလီဆိုတော့ချက်ချောရောက်ပါအကျွေးရလည်းအများကြီးပဲရှားတယ်ကားဝယ်တော့နစီသမီးကဆက်ရှိနေပြီတော့ကားဝယ်ပေးရပြီဝယ်တော့သမီးတွေကားစီကအကျွေးတင်သွားအရင်တော့ဒစီတဲ့သမီးသားကောင်စီလို့ရတယ်ဘာမှမဖြစ်ဘူးကားဟောင်းလေးဝယ်လာအကျွေးမရှိဘူးအခုကမရဘူးကလေးတွေကြီးလာပါသူတို့ခင်ဗျားကြောက်တဲ့ဟဲ့ကားဝယ်ပေးရဟုတ်တယ်ဒီနေ့လည်းကမရဘူးအကုန်လုံးကသူ့နဲ့သူလာမှာအဲ့တော့ကျွန်တော်ပြောချင်တာဘာလဲဆိုတော့ तू ကဘာလို့လဲအဲ့ဒါလေးမလိုက်ဘူးဘာလို့လဲအတိတ်က तू တက်တာမှာ तू သိတယ်ဝိညာဉ်အရာငါရရင်ငါမိသားစုမှာဒီတဲ့ဘက်ကလည်း level ကို तू သွားမယ်ဆိုတော့ तू သိတယ်နိုင်ငံတော်တဲ့ဝင်ဖို့ तू ဒါကို तू ရင်းနှီးတာဒီနေ့ကျွန်တော်နိုင်ငံတော်ကိုမရင်းနှီးဘူးနိုင်ငံတော်လေးရောက်ဖို့ကျွန်တော်တို့မဆိုင်ကြဘူးကျွန်တော်ဘာလုပ်နေလဲအမေရိကန်နိုင်ငံရောက်သွားပြီငါတို့ပြီးသွားပြီတတိထားကျွန်တော်ပြောမယ်တခါတည်းပြောမယ်ကျွန်တော်အမေရိကန်နိုင်ငံထဲမှာမနေနဲ့ဖယားနိုင်ငံထဲမှာနေ the kingdom ထဲမှာရောက်တယ်ဝိညာဉ်မျက်စိမြင်နဲ့ကြားပါစေ kingdom ထဲမှာမရောက်ရင်ခင်ဗျားနဲ့ခင်ဗျားမိသားစုလာလိမ့်မယ်လောကနိုင်ငံကကျွန်တော်ပြောပြမယ်လောကနိုင်ငံအများပြည်သူလူတို့ရဲ့ဘာဖြစ်လဲစန္ဒနဲ့အုပ်ချုပ်တာဖြစ်တယ်ပြန်ပြောမယ်နော်လောကနိုင်ငံဒီဘယ်နိုင်ငံပဲဖြစ်ဖြစ်ဗမာနိုင်ငံပဲဖြစ်ဖြစ်အမေရိကပဲဖြစ်ဖြစ်ဘာဖြစ်လဲအများပြည်သူစန္ဒနဲ့အုပ်ချုပ်တာအဲ့ဒါလောကနိုင်ငံဒါပေမဲ့ဖယားနိုင်ငံဆိုတဲ့ kingdom ကတော့အများပြည်သူစန္ဒနဲ့အုပ်ချုပ်တာပေါ့ဖယားရဲ့အလိုတော်ဖယားရဲ့စန္ဒနဲ့အုပ်ချုပ်ပြီးတော့ဖယားရဲ့စန္ဒနဲ့နေ့စဉ်သွားနေတာဖြစ်တယ်အဲ့ဒါလေးကိုပိုက်ချတတ်ဖို့လိုတယ်မောင်ကြီးခင်ဗျားတို့ခလေးလေးတွေအခုတော့ဒီမှာဘိုင်ဘယ်ကဘာဖြစ်တယ်ဆိုမှရွတ်နေတာဒါပေမဲ့အရွယ်လေးရောက်လာဘာဖြစ်လဲဘုရားကျောင်းအမေကခေါ်ရင်အမေကိုဆဲတယ်ဘုရားကျောင်းသွားဆိုအဖေကိုဆဲတဲ့ခလေးတွေအများကြီးပဲကိုပါမိသားတယ်ဘာဖြစ်လို့လဲလာလေကျွန်တော်ရှိကိုဆရာတဲ့ဆွတောင်းပေးပါလေခလေးတွေရတယ်မလိမ်ပါလို့လေအများကြီးပဲကျွန်တော်ရုပ်တဲ့စိတ်နဲ့ဆွတောင်းခလေးတွေလိမ်ပါလို့ဆွတောင်းပေးပါမသိတော့နားထောင်နိုင်တော့နားထောင်တော့ကောင်းတယ်ပဲ no ကျွန်တော်တော့ပြန်ပြောခလေးတွေစုမတောင်းပေးဘူးခမည်းကိုပဲကျွန်တော်တောင်းပေးခြင်းတယ်အဖေနဲ့မေအာမင်အာမင်ခလေးတွေကပါပေးတယ်မိမတွေကပါပေးတယ်ခလေးကိုပညာအလုံးဖယားပါမှာဖယားကိုနောက်ထားရတယ်ဖယားကိုနောက်ထားရတယ်အခုလာဆွတောင်းခဲ့တယ်ဆရာတဲ့ခလေးတွေသမီးတွေကပြောလို့မရတော့ဘူးနားမတော်လို့ဆွတောင်းပေးပါမရတော့ဘူး too late နောက်ကျသွားပြီဖ
သမီးကအမဲကောင်နဲ့သွားအိမ်လိုက်အဖြူကောင်နဲ့သွားအိမ်လိုက်ပဲစားနဲ့သွားပြီးဗိုက်ကြီးလိုက်ဖြစ်နေတာများချစ်တယ်ဆုတောင်းပေးပါဆရာနင်တို့ဆိုရင်ကလေးတွေကိုဘာဖြစ်လဲဖျားမှမထည့်တာနင်တို့ဘာဖြစ်လဲပညာရမယ်ပညာရမယ်ပညာရမယ်တောင်းတဲ့ကြောက်ပြိုင်နေတာဟိုဘက်မိသားစုကပညာတက်ရင်ငါတို့ဟိုဘက်မိသားစုကဘေချောင်းတိုင်းငါတို့ဘေချောင်းတိုင်းဟိုဘက်မိသားစုကဘာကားစီငါတို့ဟိုဘက်ရဘိုင်ဝဲငါတို့ဘိုင်ဒါပဲပြိုင်နေတာဖျားမပေးဘူးဖျားမပေးတော့ဘာဖြစ်လဲစာတကအခါလေးစာရပေးတဲ့ကောင်းကြီးတွေရှိတယ်စာရလေးအိမ်ပေးတယ်စာရကားလည်းပေးတယ်မဟုတ်လေခင်ဗျအိမ်ဝယ်တိုင်းကားရတိုင်းဘုရားမချီးမွမ်းနဲ့စာရလည်းပေးတယ်စာရပေးတဲ့ကောင်းကြီးကဘုရားပေးတဲ့ကြောင့်များတယ်ကျို့လူတွေပါအများကြီးရှိတယ်ဒါကြောင့်ကျွန်တော်ပြောပြချင်မိဘတွေအထူးပြည့်ရေးကြီးတယ်ကျွန်တော်ဒီချိန်မှာဘုရားကျမ်းစာပါတော့နိုင်ငံတော်နဲ့ဖြောင်းမှချင်းရှင်းဥစွာရှာနိုင်ငံတော်ဆိုပါလေဖခင်ရဲ့ဝိညာဉ်ခရစ်တော်အဲ့ဝိညာဉ်ကိုယ်ထဲမှာရဖို့ရည်ကြီးတယ်စောထုဝဲယူတယ်ဘုရားပြပြယူတယ်ရှောင်းအောင်လိုက်တယ်သူသိတယ်ဆရာနဲ့ကျွန်တော်ဒီတိုင်းသွားလို့မရဘူးကျွန်တော်တို့မိသားစုအပတ်စဉ်ဘုရားကျောင်းလေးသွားပါတယ်ဘယ်တော့မှဘုရားကျောင်းသွားကျွန်တော်တို့ရဲ့ဝိညာဉ်ရတက်မလားဒါသူပြောတဲ့စကားဘုရားကျောင်းလေးရတယ်ဝိညာဉ်ရဆိုဘာမှတော့မသိဘူးဘာညာပြောနေရလဲဝိညာဉ်ရငါတို့ဘုရားကျောင်းရောက်ရင်ပြီးဗမာပြည်သားဘုရားကျောင်းရောက်ရင်တပတ်တကဘုရားကျောင်းလေးနေရာဟိုတော့ချိန်တတ်သွားဟိုးဟာလေလုယာဘာဝိညာဉ်ရဘာမှမရပြန်တော့6ရက်လုံးဘာဖြစ်လဲစာရခိုင်းတာတော့ပဲကျမ်းစာလည်းမဖတ်နိုင်မနေ့ morning စုပြတဲ့အချိန်စုမတောင်းနိုင်ဘာဖြစ်လို့လဲစာရကအပြတ်ထွင်ထားတာမနေ့9နာရီခန်းတော့ဘာလဲဖျားတဲ့အချိန်တော့အချိန်ပါမျက်နှာသိပြီးတော့ကောင်းကောင်းနေရပြီမနေ့4နာရီဖျားတဲ့အချိန်တော့မယူနိုင်အလုပ်ပြေးရအဲ့ဒါကောင်းကောင်းရောက်နေဘုရားပြတ်ကြီးကိုရောသွားမယ်လောင်းတယ်ကိုရောမဆာပါမိသားစုမျိုးကပါအသက်ရင်မထွက်ဘူးအသက်ထွက်နေတာကျွန်တော်ယုံကြည်သူတွေကျမ်းစာကတော့ဘာပြောလဲငါကိုယုံကြည်သောသူသည်ကျမ်းစာလာသည့်အတိုင်းအသက်ရင်ထွက်မယ်စိုင်းရင်ဖြစ်မယ်ဒါပေမဲ့ကျွန်တော်မဖြစ်ဘူးဘာလို့လဲဝိညာဉ်ရေးမှာကျွန်တော်ကောင်းကောင်းမရဘူးကျွန်တော်အပြစ်ပြောတာမဟုတ်ဘူးအယုတ်စီတိုင်းကိုရှင်းရှင်းလေးလေးကိုယ့်ရဲ့အသက်တော်ပိုင်းခြားပြီးသိနာလိုက်လို့ကြော်ဒီမြတ်ကဝေငါဖြစ်ဖြစ်တယ်နောက်တစ်ခုကျမ်းစာကြည့်အောင်ယောဟန်14ငယ်7 John 14:12ရှောက်ခွင့်ခန်းကြီး14ခုနခုနှစ်ဖတ်တယ်14ကိုသွားမယ်ရှောက်ခွင့်ခန်းကြီး14ငယ်7ကိုကျွန်တော်ကြည့်အောင်တွေ့ကျွန်တော်ခုနလိုပဲအာရပါရအခုကဖတ်ရအောင်တွေ့ပြီလားရှောက်ခွင့်ခန်းကြီး14ငယ်7တွေ့ကျွန်တော်အားလုံးဒီကအာရပါရကိုဖတ်ရအောင်Ready? 1, 2, go. ငါမှန်ကန်ဆိုသည်ကငါကိုယုံကြည်သောသူသည်ငါပြုသောအမှုတို့ကိုပြုလိမ့်မည်ထိုအမှုတို့ထက်သာ၍ကြီးသောအမှုတို့ကိုလည်းပြုလိမ့်မည်အကြောင်းမူကားငါသည်ခမဲတော်ထံသို့သွား၍သင်တို့သည်ငါ၏နာမကိုအမိပြုလျက်ဆုတောင်းတဲ့အတိုင်းငါပြုမည်အကြောင်းမူကားခမဲတော်သည်သားတော်အပြင်ဘုံထင်ရှားတော်မူခြင်းရှိမည်အကြောင်းဒီတစ်ခေါက်တော့ကျွန်တော်နောက်ဆုံးလေးခြေခြေလေးဖတ်ရအောင်အစပိုင်းလေးနဲ့စနစ်စလေး ready 1 2 go ငါမှန်ကန်ဆိုသည်ကငါကိုဟုတ်ပြီပြုလိမ့်မည်ထိုမှုတို့တဲ့ရပြီနောက်ဆုံးတော့ဖတ်မယ်အဲ့ဒီပဲခြေခြေလေးငါမှန်ကန်ဆိုသည်ကငါကိုယုံကြည်သောသူသည်ငါပြုသောအမှုတို့ကိုပြုလိမ့်မည်ထိုအမှုတို့ထက်သာ၍ကြီးသောအမှုတို့ကိုလည်းပြုလိမ့်မည်ရပြီကျမ်းစာကဘာပြောလဲခုနလောကတော်ရဲ့တူတူပဲငါကိုယုံကြည်သောသူလဲငါကိုယုံကြည်သောသူသည်ကြည်လားဘာပြောလဲငါပြုသောမှုကိုပြုမယ်အဲ့စကားဘယ်သူပြောရလဲဘယ်သူပြောရလဲခရစ်တော်ပြောတာတော့တမန်တော်ပြောတာမဟုတ်တရားဟောဆရာပြောတာမဟုတ်မရောနဲ့ဒီခေတ်ကရှင်းရှင်းလင်းလင်းလုပ်ရတရားဟောပြောဆရာပြောတဲ့စကားမှမသိဟိုခရစ်တော်ပြောတဲ့စကားမှမသိရောင်နေတဲ့ခရစ်ယာန်တွေအများကြီးပဲရောင်စိတ်ခရစ်ယာန်ဒုက္ခရောက်မှာလားတရားဟောဆရာကပြောတာအဲ့ဒါလေးကိုတာယာနေတဲ့လူတွေအများကြီးပဲမလုပ်နဲ့ခင်ဗျားသိမှာဒါကြောင့်သိချာဖတ်ပုတ်ပတ်
CCG, no good of the singing. Dimabula, a young how Piano be both baby, Mapiano, a young one, Seattle, Piola, no good matter, a young go tell him, can I come up your car? Come here. To get teaching Sunday singing pay. Payang, come out, idea, and nitty, Pipiama Pity. Ami, Sabano Papi Pilla, or Mabama. They don't tell about it. Namanga so big as a Gama, Jonathan, Jandarema, Timmy. Jandarema, Namanga so big as Saka, Tui, Mata, Ada, Petru Piorano, Paul Piorano, Moshi Piorano. Namanga so big as a Saka, Yeshu could have been his captain. Amen. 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 See, I didn't want this. I'm doing it today. I'm a Schneider. Ha. Oh my God. Usama, yeah, now Gia, I'm your leader. Go to look, the Gucci, go where you Papi, no summer, I have. Oh my God. Didn't get on. Oh, come on. Namanga so diga babele, nga bo yongji do to di, ba pyo le? Nga pyo do mo, nga ba pyo le? Mai sui tin ya, Khrit Pyo do mo pyo mai tu phit de. Amen. Pyo lai ko be ya ni, ho ba ni ba pyo. Ne ya Khrit pyo le mo pyo mai tu phit de, pyo. Pyo, ho ba ni ba pyo, be be nya be. Pyo bi bi la. Khrit ba pyo le. Khrit ba pyo le bi la. Ke di be chan. Sia ga ma lo chan me yin sa me. Ti de lo pyo lai, tat na ma shi. Khrit lo ka ma la le, bel ni ne? Ha? Kaya America yo ni me ra mo. Khrit lo lo ka yo ni me ra. Me yo le. Bel ni ne le? Bel ni ne le? 30နဲ့3နှစ်နှစ်ပေါင်း30တော့မလုံးနဲ့နှစ်ပေါင်း30ဆိုရင်ကျွန်တော်တို့ကားတိုင်းကိုတက်ရမှာယေရှုဘာမှမပြုသေးဘူးအချင်း33နှစ်ခွဲလို့ပြောတယ်ဟုတ်ပြီနော်โอเค33နှစ်ထားလိုက်ဟုတ်ပြီနော်ကဲဒီဘက်ကဟုတ်ပြီနော်နှစ်ပေါင်းဘယ်လောက်လဲ33နှစ်ယေရှုလာအဲ့ယေရှုလာတဲ့ခါမှာယေရှုဘာလဲပြုတယ်ဟုတ်ပြီပြောဟုတ်ပြီတော့ပြီးတော့မနဲ့ကံမောင်ပြောတာအကုန်မှလည်းတခုမှမအောင်ရေးရပြောဘုရားကိုချီးမွမ်းကိုတာအဲ့လိုမျိုးကိုယ့်ရဲ့ဟလားဘုရားပေးထားတဲ့သိချင်းတွေဒါလေးတွေကျွန်တော်အပေါ်ထဲအောင်လေအဲ့လိုရှိဖို့လုပ်တယ်တခါရဲထိုင်ပြီးတော့ဒီကပြောမရအောင်ထိုင်နာထောင်တိတ်လေးအဲ့ဒါဘာသာကြီးတွေဘာသာကြီးကိုဘုရားသိမှုနဲ့မလုပ်နဲ့ဘုရားကိုချီးမွမ်းလာတာဒီညမှာဘာလို့ပို့လဲဟုတ်လားဟုတ်တယ်လေအာရပတ်လို့ဆက်မှာပြောတော့ဘာသိသေးတယ်ထပ်ပြောအနာရောဂါငြိမ်းတယ်တည်တဲ့လူရှင်တယ်စင်းရဲလူချမ်းသာစေတယ်ဟုတ်ပြီနော်ဟုတ်ပြီကဲဒီဘက်ကပြောပါရပြီတော့လုံးလောက်တောင်းကဲဒီဘက်ကဆရာကြီးပြောဒီဘက်ဆရာပြောဆရာပြောခိုင်းတာတော့ကျွန်တော်ရည်ပြခိုင်းတာမဟုတ်ဘူးကျွန်တော်ရည်ပဲပြတာပြောသိသလားပြောနောက်ဆုံးနေနေမှလည်းဟုတ်ပြီချမ်းသာစေတယ်ညကန်းနေနေစေတယ်မှလည်းအစာမစားသေးတဲ့လူကိုဘာလို့လဲအစာကျွေးတယ်ဘာနဲ့လဲမုံငါးလုံးနဲ့ငါးလေးနဲ့ငါးလေးကျွေးသွားတယ်ဟုတ်တယ်နော်ဒါလေးမှလည်းအကုန်မှလည်းဟုတ်ပြီဒါပေမဲ့အဲ့ဒါကတော့ဒါဒီခုမှမမအောင်မှတ်တယ်ဒါပေမဲ့အဲ့ဒီအရေးကြီးတာရှိကျွန်တော်အရေးကြီးတာတွေသိစေချင်ဘာလို့သူကျမ်းစာပြောတာကိုခုနကျွန်တော်ဖတ်သွားတယ်ငါမှန်ကန်ဆိုပြီးကားလေငါကိုယုံကြည်တော့ကဲအခုပြောလိုက်မယ်တင်တို့ဒီလို့ကျွန်တော်ပြောလိုက်သူတို့ဒီဆိုတာဟိုသူလိုလိုငါလိုဖြစ်နေမဟုတ်တင်တို့ဒီအခုယေရှုကိုယုံတဲ့မိတ်ဆွေတင်တဲ့ကျွန်တော်ကယေရှုပြုတဲ့မှုကိုပြုရမယ်မပြီးသေးဘူးတော့ထပ်ပြောကျမ်းစာထိုမှုနဲ့တာ၍ကြီးတော်မှုနဲ့ထပ်ပြောဟုတ်ပြီနော်ဒါနှုတ်ဘက်တော်ပြောအဲ့တော့ထိုမှုနဲ့တာ၍ကြီးတော်မှုဆိုခဏထားဒါ second step first step ကဘာလဲဆိုငါပြုတော်မှုကိုပြုရမယ်အဲ့တော့အဲ့ဒါလေးကိုစဉ်းစား
ဒါဆိုငါပြုတဲ့မှုတွေကတော့အများကြီးပဲခုနဒီဘက်ချမ်းပြောတာမှန်တယ်ဒီဘက်ချမ်းဒါပေမဲ့အဲ့မှာအရေးကြီးတဲ့အရာရှိအဲ့ဒီအရေးကြီးတဲ့ key ကိုသိစေချင်ဘာဖြစ်လို့လဲသိလားဒီနေ့ခရိယန်တွေအရေးကြီးတဲ့အရာမရတော့ယေရှုပြုတဲ့မှုလည်းမပြုနိုင်ဘူးယေရှုဘာပြုမှလည်းမသိဘူးယေရှုကငါ့ကိုယုံကြည်သူကအသက်ရည်ထွက်ရဆိုင်နေဖြစ်မယ်ဆိုတော့ကျွန်တော်တို့မထွက်ဘူးဘာလို့ကျွန်တော်အရေးကြီးတဲ့အရာကျွန်တော်မရခရိယန်တော်များမရခရိယန်တော်များဘာပဲရတယ်ကယ်တင်ခြင်းလေးပဲရကယ်တင်ခြင်းပဲရအဲ့ဒါယေရှုကိုနှလုံးသားနဲ့ယုံကြည်တဲ့နှုတ်ကပုံကလည်းကယ်တင်ခြင်းရတယ်တင်းသိရင်အဲ့တိုင်းယုံမှာသစ္စာရှိတာတည်တဲ့ဒီယုံတော့သင်ကောင်းမရောက်မယ်အဲ့ဒါကျွန်တော်အာမခံဒါပေမဲ့လူလောကနေတဲ့ကာလမှာတင်းတဲ့တိမိသားစုတင်းရဲ့ခလေးတွေကိုဘုရားသခင်သူ့ဘုံထင်ရှားတယ်ဒီတဲ့ကောင်းတဲ့ level တွေကိုကျွန်တော်တို့ပို့ချင်တယ်ဒါပေမဲ့ကျွန်တော်တို့ကအဲ့ step ကိုမပြောင်းအဲ့ step ကိုလည်းမသိဘူးတင်ပေးတဲ့သူလည်းမရှိဘူးပြပေးတဲ့သူလည်းမရှိဘူးဘာပဲပြောလဲဆိုခင်ဗျားကြွယ်ဝမယ်ချမ်းသာမယ်အဒုက္ခပဲတချို့ချက်ဆိုတော့လုပ်သေးတယ်ချမ်းသာပြီချမ်းသာပြီကြွယ်ဝပြီအကျွေးကြည့်ပြီအော်ခိုင်းသေးတယ်ကျွန်တော်ကြည့်တာ3-4လောက်ရှိပြီအတင်းတော့ရောက်လာသူတို့အော်တာ3-4နှစ်ရှိပြီအော်နေတာဒါပေမဲ့အဲ့လူတွေအကျွေးကြည့်တော့တခါမှမကြည့်ဘူးတနေ့တိုင်းဆရာရဲ့အကျွေးကပုံများလာတယ်ဒါပေမဲ့ဘာဖြစ်လဲစနေနေ့ရောက်တော့အကျွေးကြည့်ပြီချမ်းသာပြီတကယ်ချမ်းသာလားစေးတောက်နေရစီcome on ဘာမှလည်းတတ်တယ်ကျွန်တော်ပြောမရှိတင်းနဲ့ကျွန်တော်နဲ့ကတတ်တယ်မထွက်လို့အဲ့ဒီဖယားကိုလူတွေမတွေ့အဲ့ဒါကျွန်တော်တို့ပြေသူတို့ပြေမဟုတ်ဘူးအခုလူတွေမယုံနေတာဘာဖြစ်လဲအခုဆောက်လို့ပြောတယ်ဆောက်လို့မိမဘာလို့မယုံလဲမိမဖယားရောက်လာသူမိမမလေးဝါရှင်လို့တော့ချင်းဆိုတာအရောက်တော့တယ်အတန်းအစားဆောက်လို့မိမလေးအားလုံးသိမှာအမှန်တန်ချစ်စရာကောင်းတယ်ဒီမမလေးဘာလို့မယုံလဲလားငါတို့ကတတ်တယ်မတွေ့ဘူးခရစ်တော်ဘုရားကြောင့်လည်းခရစ်တော်မတွေ့ရအောင်အတင်းပြောတာနဲ့ပတ်စံရှိမျက်နှာသာပေးတယ်ပတ်စံမရှိမျက်နှာသာမပေးဘူးလူတွေသိတယ်အယုံမဟုတ်ဘူးခရစ်တော်မယုံနိုင်ဘူးဘယ်ယုံလဲမင်းတို့ခရစ်ယာန်ကိုကြည့်ပြီးတော့ငါတို့ခရစ်တော်ကိုမယုံကြည်ဘူးခရစ်တော်ကပြောလေမင်းတို့ကငါရဲ့တက်တယ်မင်းတို့ကိုတွေးတဲ့ကွာအတက်ရည်ထွက်ရဆိုင်နေဆိုခရစ်တော်ရဲ့အသက်ရှင်ခြင်းကကျွန်တော်တို့တက်တယ်ရင်စီးထွက်နေရမှာအဲ့ဒါကိုပြောနေတာအတက်ရည်ထွက်ရဆိုဒါပေမဲ့ကျွန်တော်တို့ကဖျားကြောင်းသွားရင်လည်းခရစ်ယာန်ကြီးကြောက်နေရတယ်ကြောင်တော့မှတာလေးထိုင်နေရတယ်အစင်မပြေမနေရဘူးနည်းနည်းထောင်လိုက်ခရစ်ယာန်ကမလေးအပြင်လောကကလူနဲ့ဖျားမယုံကြည်သူတွေပို့ဆိုးတယ်ဝိုင်းတော့မိတ်ဆွေကျွန်တော်ပြပြမယ်ကျွန်တော်ချစ်လို့ပြပြဒီနေ့လောကထဲမှာဖယားကိုမယုံကြည်သူတွေအများကြီးရှိတယ်အဲ့လူတွေမထင်နဲ့ကျွန်တော်တို့တွေပို့ပြီးတော့သူတို့ဒုက္ခရောက်တယ်ကျွန်တော်တို့တွေတော့သူတို့ချမ်းသာကောင်းချမ်းသာလိမ့်မယ်ငွေကြေးတွေရှိနိုင်မယ်ဟဲ့လားနေတဲ့အင်ကြီးတွေကျွန်တော်တို့ကောင်းနေတယ်ဒါပေမဲ့သူတို့အတွေးထဲမှာသူတို့ခံစားနေရတယ်သူတို့မငြိမ်သက်ဘူးသူတို့မဝမ်းမြောက်ဘူးလူတွေကအခွန်ပဲရှိတာအခွန်အပြည့်အထဲမှာဘာမှမရှိဘူးအပြင်မှာနဲ့သွားနေတာဒီကိကအင်ကြီးတွေပြလာတာရှိုးတာဟိုမှာကျန်တဲ့ကြောင်စင်းနဲ့လက်ပတ်ကြီးရှိုးတာလက်ပတ်ပဲရှိအထဲမှာခရစ်တော်မရှိဘူးအဲ့လိုတရားဟောဆရာကြီးအများကြီးပဲကြုံလို့ပြောတာ the truth ကျွန်တော်တိုက်ခိုက်တာ the truth ကိုကျွန်တော်ပြောတာကျွန်တော် the truth ကိုပြောလာ the truth ကိုမပြောကျွန်တော်ဒီလုံးလုံးကျွန်တော်တချစ်ကြဆုံးစားမယ်ကျွန်တော်ဘေးရှင်ကျွန်တော်ပြပြတယ်ကျွန်တော်ပူဟေးရေးပဲ the truth ပဲဒါဘာဖြစ်လို့လဲကျွန်တော်တို့မှာဘာဖြစ်လဲခရစ်ယာန်တွေမှာအသက်မရှိတော့သူများဘာဖြစ်လဲအခုဒုက္ခရောက်နေပြင်လောကသားတွေသူတို့ဘာလို့ချင်ဆိုခရစ်ယာန်တွေကိုကြည့်နေတာဖျားကြောင့်နာချင်တယ်နော်ခင်ဗျားမထင်နဲ့အဲ့ဒီမယုံကြည်သူတွေဖျားကြောင့်တားလာချင်တယ်ဒီမှာခုံပေါက်လို့ချီးမွမ်းနေတာဟာသူတို့လာချင်တာဒါမဲ့သူတို့မလာရင်ဘာလို့ခရစ်ယာန်တွေကြောက်တယ်ခရစ်ယာန်တွေအားလုံးကဖျားကြောင့်ရောက်သွားရင်လားကောင်းကင်တမန်လေးတို့အမလီဖျားကြောင့်ထိုင်နေကောင်းကင်တမန်လေးတို့ဘာမှမပြောအပြင်ထွက်သွားကြည့်အမလီစာဒနာကိုထုတ်ပြရဟုတ်တယ်ကတော့ the truth မဟုတ်ဘူးမိတ်ဆွေသင်ကိုတွေ့တဲ့သူကခရစ်တော်ကိုမြင်ဖို့ဖြစ်တယ်မ
နေ့ကျွန်တော်ဟေမာဆိုတာဆော့ထူးရဲ့မိမသမီးတို့ကျွန်တော်တို့ထုံးမဲ့မင်းနေတခင်ယေရှုခရစ်တော်ဘုရားသမီးဘယ်လိုမြင်လဲဘယ်လိုမြင်လဲဗျာဘယ်လိုယုံလဲမပြောဘယ်လိုမြင်လဲသမီးတို့ကျွန်တော်ဒါလေးပဲပြတာကောင်းမလေးညှိချလာတယ်ဘုရားဝိညာဉ်ကအလုပ်လုပ်တယ်။အဲကြောင့်ကျွန်တော်ပြောပြချင်တယ်ဒီနေ့ချစ်တော်မှာရောက်စီတယ်။အခုဒီလူတွေမပြောင်းလဲတာကျွန်တော်မှတာဝန်ရှိတယ်။အကုန်ရှင်းရမှာခင်ဗျားတို့အကုန်ကျွန်တော်လာချစ်လို့ပြော။ကျွန်တော်ဘေးနားမှာရှင်းနေမပြောင်းလဲကျွန်တော်နဲ့ဆိုင်တယ်။ကျွန်တော်နဲ့ဆိုင်တယ်။ဒါကြောင့်ကျွန်တော်ကအကျွေးဆက်နေတာထုံးတော့တရားဝဆရာလိုက်လို့နိုင်မှာကျွန်တော်အကျွေးဆက်။ဘာလို့ကျွေးဆက်တာကျွန်တော်မြဲပြောတယ်။ကျွန်တော်ဗမာနိုင်ငံကဗမာပြည်သားတွေတိုင်းသားပေါင်းစုံကျွန်တော်ကျွေးခဲ့တာကျွန်တော်တော့စားခဲ့တယ်ကျွန်တော်ပြည်သက်တွေအများကြီးပဲကျွန်တော်တို့ဂီတလောကမှာကျွန်တော်အဆိုတော်လို့စားလာတိုင်းလူပြည်သားတွေကအခွေဝယ်လို့လက်ပတ်တွေဝယ်လို့ကျွန်တော်တို့စားလာအဲ့ဒီစားထားတဲ့ထမင်းသူများကျွေးတဲ့အစာကျွန်တော်မှာစားထားတယ်ကျွန်တော်မှာအဲ့ဒီစားထားတဲ့ကျေးဇူးရှိတယ်ဘာမှမဒါကြောင့်ပါလို့ကျွန်တော်ဘဝပြည်သားတွေကိုတိုင်းပြီးတော့ကျွန်တော်ကျေးဇူးဆက်နေတာကျေးဇူးဆက်ဖို့ကျွန်တော်အခုသွားနေတာလူတွေကမမြင်တော့ပိတ်ဝိညာဉ်ပိတ်လို့မမြင်ဘူးတလန်လောက်ပဲသိတာ။ no ကျွန်တော်ကျေးဇူးဆက်တယ်။ဒီနေ့လူတွေကြည်တင်ခြင်းမရဘူး။ငရဲသွားမယ်လူအများကြီးပဲ။ဖယားကြောင့်ဒီမှာခရစ်ယာန်တွေငရဲသွားမယ်ခရစ်ယာန်တွေအများကြီးပဲ။ကျွန်တော်ကြုံလို့ပြောပြ။ဖယားတကယ်မရဘူး။ဖယားတကယ်ယုံတာမဟုတ်ဘူး။မယုံဖလားယုံလို့ရှောက်ယုံတာဘာမှလဲ။ဘာမှလဲယေရှုတို့ငါဖေပြောတဲ့ယေရှုတွေငါတို့ယုံဘူး။ခင်ဗျားဖေပြောတဲ့ယေရှုယုံလို့မရဘူး။ခံများကိုယ်တိုင်နှလုံးသားကနေတကယ်ကိုတောက်ဝေယုံကြည်နှုတ်ကဝန်ခံမှကဲ့တင်ရမှာဒါချစ်လို့ပြောတာဒါကြောင့်မလို့ဘာပြောလဲချမ်းသာမှာသူတို့သမီးဘယ်နှယောက်လဲသူတို့သမီးနော်အမလေးဆရာတီမောဒီအဲ့ဒါတာမီမကောင်းရင်တော့ဘာမိဘကောင်းဒီလိုပဲပြောတပည့်သူတို့သမီးဘယ်နှယောက်လဲဆို12ယောက်ဘယ်တော့ပြင်လိုက်လဲမသိကျွန်တော်ပြန်ရှောင်းဒါအစ်ဘယ်ချမ်းတော့ဖတ်လိုက်လဲမသိတပည့်တော်12ယောက်လည်းမမားနဲ့လေတပည့်တော်12ယောက်သူတို့မြတ်ဘယ်ရောက်လဲတိကျပြောတော့9ယောက်လည်းမလုံးနဲ့9ခဏနဲ့ပဲကြိုက်လို့ဘယ်ရောက်လဲ10ယောက်အဲ့တော့သူတို့သမီးကဘယ်သူခေါ်လဲသူတို့သမီးဆိုဘယ်လိုမျိုးခေါ်လဲယုံကြည်သူယေရှုကိုယုံကြည်သူကိုသူတို့သမီးလို့ခေါ်တာမယုံကြည်သူတို့သမီးလို့ခေါ်တာစည်ရင်တော်မဝင်စည်ရင်ထဲမှာမရှိမယုံကြည်သူကစည်ရင်အဝေးမှာတတော်သမီးကယုံကြည်သူကိုပြောတာအဲ့ဒီယုံကြည်သူကဘယ်နည်းပဲပါအောင်လဲဘုရားပြတဲ့သိဘယ်နည်းပဲပါအောင်လဲတဝက်ပဲပါစည်ရင်မပါဘူးအဲ့ဒါကျွန်တော်ပြောတာမဟုတ်နှုတ်ကတော်ပြောတာတတော်သမီးဆိုတာယုံကြည်သူကိုပုံဆောင်တယ်9ယောက်ပဲပါမယ်ဆိုတာဖခင်ရဲ့ဝိညာဉ်ဘူးမှာစီအစင်သက်ရှိနေတယ်အဲ့ဒီယုံကြည်သူပဲပါတော့မှာအခု rapture လာကျန်တဲ့လူမပါဘူးဒါနှုတ်ကတော့ပြောတာဒီနေ့ဖယားကြောင့်တက်ပြီးတော့ကြံခဲ့မဲ့ယုံကြည်သူတွေအများကြီးပဲကျုပ်ဆိုင်တော်မိတ်ဆွေဘေးတိုင်းကာလတော့မနေနဲ့အဲ့တော့ပြင်ဆင်မှုတွေကကြော်လို့ပြောဘေးတိုင်းကာလပြောတယ်အခုဒေါ်နယ်ထရန့်၄နှစ်ပြီးတော့နောက်၄နှစ်ရပြီးတော့စင်းသွားရင်တော့မနေနဲ့ကျွန်တော်ကြုံမြင်နေအများကြီးရှိတယ်နောက်တက်လာမယ်လို့ဖယားတို့အများကြီးဒုက္ခပေးမှာအများကြီးရှိဖယားမယုံလဲဆိုအခုလာပြီမတောင်းနေပြီတခြားဘာဖြစ်လဲဒီကျွန်တော်သမ္မတကြီးနဲ့တခြားစန့်ကျင်ဘက်အဖွဲ့ကဘာတောင်းလဲမနေ့ပြန်မွေးမဲ့ကလေးကိုဒီနေ့တောက်ရတဲ့အဖွဲ့တောင်းနေပြီကဲဘယ်လိုလုပ်လဲခင်ဗျားတို့ကလေးတွေကျွန်တော်ကလေးတွေမိမှာမနေ့ပြန်မွေးမဲ့ကလေးကိုဒီနေ့တောက်ရတောင်းနေပြီကဲဘယ်လိုလုပ်လဲဒါကြောင့်ဒီနေ့ကျွန်တော်ပြောပြချင်တယ်ဒီနေ့ကျွန်တော်အသက်တာပြင်ဆင်ရအောင်ကျမ်းစာဘာပြောလဲငါမှန်ကန်ဆိုဒီကားတဲ့ငါကိုယုံကြည်သောသူတို့ဒီငါပြုသောမှုကိုပြုနေဒါကြောင့်ဒီနေ့ကျွန်တော်သက်တော်ပြင်ဆင်ရအောင်အခုဒီမှာယေရှုဘာပြုလဲဆိုရင်ခုနပြောတာမှန်တယ်မမှားပါဘူးဒါပေမဲ့မိတ်ဆွေအရေးကြီးတဲ့အရာရှိတယ်အဲ့ဒါဘာလဲယေရှုပထမဆုံးဘာလုပ်လဲဖယားခိုင်းတဲ့နေ့ရက်ရောက်လာပြီယေရှုလောကရောက်တာရက်30မှာနှစ်ပေါင်း30ရှိတယ်နှစ်ပေါင်း30လို့ဘာလုပ်လဲယေရှုဖယားကြီးထားတဲ့နေရာမှာပဲနေရနွားစုကမှမွေးတယ်
သူများလိုက်တာလို့ထွက်ပြေးရတယ်ယူရထုံးစံထဲမှာနှစ်ပေါင်း30နေယူရထုံးစံထဲမှာနှစ်ပေါင်း30နေဖယားကြီးခိုင်းမဲ့နေရောက်လာပြီနှစ်30ပဲဘာလို့ရလဲပထမဆုံးဘာလို့ရလဲယေရှုဘာလို့ရလဲအရေးကြီးဆုံးတစ်ခုကျွန်တော်ဒီနေ့ပြောမယ်ကိုယ်တရာကိုပြင်ဆင်ဟုတ်ပြီနော်ဒါသိရေးကြီးလို့ကျွန်တော်ပြောတာယေရှုပထမဆုံးလုပ်တော့မယ်လို့အဲ့ဒါအရေးကြီးတယ်အခုခင်ဗျားတို့ကျွန်တော်ပြောမယ်မလေးရှားနိုင်ငံကနေအမေရိကန်နိုင်ငံကိုတွားဖို့စာရွက်စာတမ်းစပြီး first step စလို့ဆိုအဲ့ဒီအချိန်အရေးကြီးလားအရေးကြီးတယ်နာမည်တွေခုနှစ်တက္ကီတွေမွေးတဲ့ဟာတွေအရေးကြီးလားအရေးကြီးတယ်အဲ့ဒါမဖြစ်လို့မရဘူးကျုပ်ကောင်တွေမဖြစ်လို့နာမည်ကလွဲတော့မရပါလေကောင်တွေအများကြီးတယ်တိချာတော့ဒါကျွန်တော်မြင်အောင်ဥပမာပြောပြတာဒါအရေးကြီးတယ်လေပထမဆုံးစတဲ့လုပ်ကခင်ဗျာအရေးကြီးဆုံးပဲဘာမှစတဲ့ဘုံရှိတယ်အစကောင်းရင်ဘာဖြစ်လဲအနောက်တဘောပါတယ်အစကောင်းရင်အနောက်တေချာတော့တဘောပါတယ်ဟမ်ဟုတ်ပြီလေအဲ့ဒါနဲ့ဒိတ်ပဲသိလားအစကပြောမယ်အစကမှန်ကန်ပြီဆိုရင်အဆုံးလည်းပါပြီလေမှန်တယ်ဒါပဲအစမှားရင်အဆုံးလည်းမှားမယ်အဲ့ဒီတဘောကအစကောင်းရင်အနောက်တေချာတော့ဒါပဲဒါကြောင့်ယေရှုကစရဲရသူ့ရဲ့ first step ကအရေးကြီးသူဘာလို့လဲကျွန်တော်တို့ရှင်မသက်ခရစ်ခန်းကြီး3အငယ်ဟိုအောက်ကိုကြည့်လိုက်တွေ့မယ်ဒါပေမဲ့မကြည့်နဲ့မဖတ်နဲ့တော့ကျွန်တော်ပြောလိုက်တယ်မဿဲ3ဟိုအောက်ဆုံးမှာ56လောက်မှာကြည့်လိုက်ပါပြီလေယေရှုဘာလို့တော့လုပ်လဲဘသူရှိရေတော့သွားလဲယောဟန်စီရေတော့သွားတယ်အဲ့ဒါအရေးကြီးတဲ့အရာကျွန်တော်ကိုပြောတာဘသူကြောင့်ပြောတာလဲကျွန်တော်ပြောတာဘသူကြောင့်ပြောတာလဲယေရှုကြောင့်တော့ပေတရုကြောင့်တော့မရောနဲ့တော့မရောနဲ့ကျွန်တော်မောရှေကြောင့်ပြောနေတာကျွန်တော်မောရှေကြောင့်မတော့ပြောဘူးကျွန်တော်ဘုရားခင်ကဒီနေ့ရွေးကောက်ပြီးတော့တကဘာလုံးသွားခိုင်းတာမောရှေကြောင့်ပြောဖို့ပေါလုကြောင့်ပြောဖို့ယေရှုဘုရားကသူပြန်လာကန်လေးမှာသူ့လမ်းကိုပြင်ဆင်ဖို့ကျွန်တော်သူ့ကြောင့်ပြောဖို့ကျွန်တော်ဒီနေ့ဒီနေရာကိုဆင်လို့တာဖြစ်တယ်အာမင်ဒါကြောင့်မို့ကျွန်တော်ယေရှုကြောင့်ပြောနေတာအဲ့တော့ယေရှုကပထမဆုံးဘာလုပ်လဲယောဟန်ရှိကိုသွားတယ်ဘာလို့လုပ်တာလဲယောဟန်ရှိမှာဘာလို့လုပ်လဲဗတ္တိဇံတော့ခံတယ်ယေရှုကကျွန်တော်ပြောမယ်ဗတ္တိဇံကိုကျွန်တော်ရောနေတာအများကြီးပဲကျွန်တော်ခရစ်ယာန်တွေဗတ္တိဇံမှာရောနေတာများတယ်မိတ်ဆွေသင်ခံကြမလို့တင်းကိုခံဖို့ကျွန်တော်မပြောဘူးတင်းဘဝမှာရှင်းလင်းစွာနားလည်သွားဖို့ကျွန်တော်ပြောပြချင်တယ်အာမင်ကျန်တဲ့ဘက်တင်းပိုင်းပြောက်တင်ခိုင်းပြီးတော့မခိုင်းတော့တင်းကိစ္စဒါပေမဲ့တင်းရှင်းရှင်းလေးနားလည်ဖို့လို့ယေရှုခံတဲ့ဗတ္တိဇံနဲ့ထိုးတော့ခံတဲ့ဗတ္တိဇံတူလားကံပေါင်းခံတဲ့ဗတ္တိဇံတူလားကျွန်တော်မေးမယ်ကျွန်တော်ခံတဲ့ဗတ္တိဇံနဲ့ကံပေါင်းခံတဲ့ဗတ္တိဇံအတူတူပဲဆရာတိမောသေခံတဲ့ဗတ္တိဇံအတူတူပဲအဲ့ဒါကျွန်တော်ဘာဗတ္တိဇံကဲတင်ခြင်းနဲ့ကျွန်တော်ခံဟုတ်လားယေရှုကိုယုံပြီးတော့ဗာဖြစ်လေဗတ္တိဇံခံတယ်မဟုတ်လားဘုရားကြောင့်ပါလေအသက်12နဲ့13နှစ်မှာမဟုတ်လားဗတ္တိဇံခံပြီးလားအားလုံးခံဘူးလားခံဘူးတယ်ဘာပဲခံလဲကဲတင်ခြင်းဒါဆိုယေရှုခံတဲ့ဗတ္တိဇံကဲတင်ခြင်းတော့လားဘယ်လိုယေရှုခံတဲ့ဗတ္တိဇံပြောတာမယေရှုခံတဲ့ဗတ္တိဇံကကျွန်တော်တို့ခံတဲ့ဗတ္တိဇံနဲ့တူလားအဲ့ဒါရှင်းဖို့လိုတယ်ကျွန်တော်အဲ့ဒါသိစေချင်တယ်ယေရှုခံတဲ့ဗတ္တိဇံနဲ့ကျွန်တော်ခံတဲ့ဗတ္တိဇံလွဲနေတယ်ကျွန်တော်ခံတဲ့ဗတ္တိဇံမှားတယ်လို့ကျွန်တော်ပြောဘူးဒါပေမဲ့လည်းလွဲနေတယ်လွဲတာနဲ့မှားတာနဲ့မတူဘူးကယ်တင်ခြင်းနဲ့ခံတာတော့မှန်တယ်ဒါပေမဲ့ယေရှုခံတဲ့ဗတ္တိဇံဘာလို့ခံတာလဲကယ်တင်ခြင်းနဲ့ခံတာလားဟုတ်လားကဲအဲ့တော့ကြည့်အောင်တမန်တော်ဝတ္ထုအခန်းကြီး30တော့မယ်တမန်တော်ဝတ္ထုအခန်း30အများလေး very quick တမန်တော်ဝတ္ထုအခန်းကြီး30တော့မယ်အငယ်39 38ကိုဖတ်ရအောင်တွေ့လားတမန်တော်ဝတ္ထုအခန်းကြီး30အငယ်39 38တွေ့ပြီလားကဲတွေ့ပြီနော်က
对不啦？你别抢，给阿龙家长接哦，家长啦，家长来接啊。来，对不啦？阿龙，你别抢对不啦？阿龙拍卖接你 ，ready one two go。咱那样我出来，现在你来我马路拍的了，这出来我拍的了，拍的了，拍的完了喏，我马路拍的里面接着贵，那里炒没嘛？我马路拍的怎样？我马路哪来的？俺们阿姨吧，我不理，我马路拍的伢个咱出来那咱们出来，给个叫那个拍样高级片，喏，阿路拍样在这里，都在快点上班了 ，ready one two go， 小安迪，巴里山第二步，好的了，咖喱来比嘛3月，有点比爷爷都难。那家伙招牙都过，电脑地家鱼，托招牙父母家，培养不经的，但现在文人老的那个，这高老的那个，哪种有那个，也修过，背对背了我的片，托都的培养不经，困难的，接触不了，慢慢年岁大度，包罗啊，强大个背脸，来都不易，现在的，现在都过得快了。မရှင်းရှင်းမဲ့တော့ကျွန်တော်ဖတ်ဆိုဖတ်လိုက်တာပဲတေချာဖတ်မဟုတ်အခုတော့ okay ပါအိမ်ရောက်ရင်ကျွန်တော်ပြန်ဖတ်တော့တလုံးစီဖတ်ပါမိတ်ဆွေဒါကျွန်တော်ဘောမှာအရင်ကြီးတယ်ဒါဝိညာဉ်ရာဖြစ်တယ်ဟိုပါလောကဆောင်ဖို့နော်ဝိတုဆောင်ဖို့တေချာတလုံးစီဖတ်တကောပါတယ်အနစ်တွေညာကြီးပဲဟုတ်ပြီနော်မှုတ်သွင်းတာဖယားဝိညာဉ်တော်မှုတ်သွင်းပြီးရေးတာစိုက်ကားဆရာရေးတာဟိုမြန်မာနိုင်ငံခရစ်ယာန်ကောင်စီကအတင်းလူကြီးရေးတာတရုတ်ဆရာရေးတာအမြင့်ဆုံးသောဖယားကိုယ်တိုင်ဝိညာဉ်တော်ဖွင့်ပြပြီးတော့ဖွင့်ပြခြင်းနဲ့ရေးထားဟုတ်ပြီနော်ဒီမှာဘာပြောလဲဆိုတော့ဒါကြောင့်ကျွန်တော်ပြောတာအခုယေရှုခံတဲ့ဗတ္တိဇံနဲ့ကျွန်တော်ခံတဲ့ဗတ္တိဇံတူလားကဲမတူအောင်အကြောင်းလေးနဲ့ပြောပြဒီဘက်ချမ်းပြောနားလည်းဆိုပြောပြဿနာမရှိဘူးမှားရင်မှားစီကျွန်တော်အဲ့ဒါသိသွားစီကဲပြောယေရှုခံတဲ့ဗတ္တိဇံပါတယ်တခုပဲအတိတ်ပြန်ပါလေတန်ရှင်းသောမျိုးတော့တခုပါပြီလေခံယူရဟုတ်ပြီဒီဘက်ချမ်းပြောယေရှုခံတဲ့ဗတ္တိဇံပါကျွန်တော်ခံတဲ့ဗတ္တိဇံပါမလားမမအောင်တော့စကားမရှုပ်ကျွန်တော်ခံတဲ့ဗတ္တိဇံမလားမမအောင်ယေရှုခံတဲ့ဗတ္တိဇံကျွန်တော်ခံတဲ့ဗတ္တိဇံတူလားမတူခံချက်ချင်းမတူညဗတ္တိဇံဆိုတာအရေးကြီးတယ်ဘာနဲ့တူလဲဆိုကျွန်တော်ဗတ္တိဇံကျွန်တော်တက်တာအရေးကြီးသူပါအဲ့ဒီကိုဘယ်တင်ဒီကိုစောက်တဲ့ခါအရေးကြီးဆုံးပါလဲfoundation ရေးကြည့်တယ်အရင်ရေးကြည့်တယ်ဒီနေ့စန်တိုရီယိုဟိုဒေါင်းမှာတွက်ကြည့်လိုက် River Walk ဘေးနားမှာကျွန်တော်နေတဲ့ဟိုတယ်က28ထပ်လား25ထပ်လားလို့ရှိတယ်အမြင့်ရွယ်အမြင့်25ထပ်တော့နဲ့8ထပ်တော့နဲ့အမြင့်ရွယ်အဲ့ဒီအမြင့်ထိတ်ဆုံးမှာရှိတယ်လို့ဟိုးမြေကြီးထဲမှာလည်းအနက်ကြီးပဲမြေကြီးအောင်ကိုဆင်းလို့မပြီးသေးဘူးမြေကြီးအောင်မှာဆင်းတော့ကားပါကင်တစ်ထပ်ပဲရှိတယ်နောက်တစ်ထပ်ဆင်းတော့နောက်ပါကင်တစ်ထပ်မြေကြီးအောင်မှာပါကင်3ထပ်ရှိတယ်အဲ့ပါကင်3ထပ်အောက်မှာ River Walk ရှိတယ်အဲ့ River Walk အောက်ထဲမှာရှိသေးတယ်သူကနိုင်ထားအဲ့လိုနိုင်ထားမှာအဲ့လိုကြီးတက်လို့ရတယ်foundation ကိုအဲ့လိုချတာတယ်ကွာအဲ့လိုတက်တာကျွန်တော်တို့ခရစ်ယာန်တွေကကယ်တင်ခြင်းလေးမှာပဲ foundation ချတာဘုရားကျောင်းထဲမှာအကုန်သိကုန်ဘူးဝိညာဉ်ရဘာမှမသိဘူးဝိညာဉ်ရဘာမှမခံစားဘူးဒါကြောင့်မဖြစ်နေကျွန်တော်တို့တက်တာမှာဝိညာဉ်ကောင်းခြင်းဖြစ်တော့ကျွန်တော်တို့တက်တာရုပ်လည်းမပြောင်းဘဝလည်းမပြောင်းခရစ်ယာန်တွေကြည့်လိုက်နောက်ဆုံးမဖြစ်နေဘုရားကျောင်းတယ်ပြီးတော့ခရစ်တော်နိုင်အိပ်ပျော်ခြင်းကိုသိသွားတယ်ဟာပြီးသေးတယ်လို့မသိဘူးလို့သိတယ်ကင်ဆာရောဂါနဲ့သိသွားပြီဟိုဆရာကြီးသိလားဟိုနာမည်ကြီးဆရာကြီးကင်ဆာရောဂါနဲ့သိသွားပြီဟာယေရှုကပြောတော့တစ်တိုင်ပေါ်မှာအနာရောဂါတွေ
ဆာယောဂနဲ့သေသွားကျွန်တော်လက်ခံတယ်ဟောသူကဘုရားမယုံတာမဟုတ်လားဟုတ်တယ်နော်အခုယေရှုကိုယုံတဲ့တရားဟောဆရာကြီးကကင်ဆာယောဂနဲ့သေသွားတယ်ဟာယေရှုကပြောတော့တက်တယ်ပေါ်မှာယောဂရှင်းပြီဆိုဒါဆိုမင်းတို့ယေရှုလိန်တာပဲလူများပြောမယ်လေမင်းတို့ယေရှုလိန်တာအဲ့တော့မရှိချပြောမယ်ယေရှုဘုရားကလိန်တာလားကျွန်တော်တို့ကလိန်တာလားဟောလိန်ရင်တခုတော့ရှိနေကျင်းတယ်အဲ့ဘုရားကိုကိုယ်ွယ်သူကကင်ဆာနဲ့တည်တယ်အဲ့ဘုရားကိုမကိုယ်ွယ်သူကဒီတိုင်းတည်သွားတယ်အဟောဆိုင်တော့ဘာဘုရားမယုံဘာဘုရားမယုံတဲ့လူရှိတယ် TV ထိုင်ကြည့်နေတာညမှာ TV ကြည့်နေတာရုပ်ရှင်ကြည့်နေတာ movie ကြည့်နေတာမိမ HB တဲ့အဲ့တော့ငါ movie ကောင်းလို့ဆက်ကြည့်မိမခရိယန်သူ့ယောက်ျားဘာမှမယုံဘယ်ဘာမှလည်းဘာမှမယုံတော့ဘာသာလက်ဟုတ်ပြီနော် TV ကြည့်မနေ့လည်းကြောင်မိမဟာတည်ရင်တော့ငါယောက်ျားပြန်လာမိမဘယ်ရောက်လာတဲ့ညလို့တော့ကြည့်တော့ညသူနဲ့တူတူအဲ့ကမှထိုင်ကြည့်အဲ့ဒီငုတ်တုတ်ကြီးအဲ့ TV ကြီးရဲ့ရှင်မှာ TV ကလည်းဖွင့်ရကြီး TV ကပြီးတော့ဘာတွေပုံမှန်တော့မသိတော့အဲ့မှာအဲ့လူကငုတ်တုတ်ကြီးတင်တယ်နိုင်မခေါ် ambulance ရောက်ချက်ချင်းစက်တာနေယောက်ျားလွန်ခဲ့တဲ့4နိုင်လောက်တည်းကအသက်ထွက်သွားတယ်ဟာငါယောက်ျားကျမ်းမာကြီးဘာလို့တည်ရလဲရှာစစ်စစ်ဘယ်ကောင်လာတာအဲ့ဒီမှာပတ်စံနေရှိလိုက်ဆောင်းနေတဲ့စစ်တာငါတို့စစ်စစ်တယ်ဘာယောဂါမှမရှိဘူးဟာဘာယောဂါမှမရှိပဲဘာလို့တည်လဲအဲ့ဒါတော့ငါတို့လည်းမသိဘူးအခုနှလုံးမခုံတော့တည်သွားပြီဖယားမယုံတဲ့သူတော်မှတည်တာဘလို့တည်လဲယောဂါမရှိပဲသူ့သက်သူထွက်သွားတာဒီဘုရားကိုအနာယောဂငြိမ်းတဲ့အရှင်ကြီးကိုကိုးကွယ်ပြီးတော့ကင်ဆာယောဂနဲ့တည်တယ်ဆိုတော့ကျွန်တော်ပြရှက်လိုက်တာဗျာတကူတော့လွဲနေတယ်ဗျာဒါကျွန်တော်ပြမြင်ဖို့လိုတယ်ဒါကျွန်တော်မြင်နေပြောတယ်ထုံးထုံးကတင်းကျင်းကြီးကနေကောင်းပြီပုံမသွားဘူးကျွန်တော်မြင်နေကြည့်ကြတယ်ထို့ပြရှင်တော်တိုင်းကိုကြည့်ပါစေပြန်ပြောမယ်တော့မရှောက်သွားနဲ့ထုံးထုံးကတင်းကျင်းကြီးကနေကောင်းပြီမတက်ဘူးကျွန်တော်တို့ချိန်ညာတယ်ခင်ဗျားတို့တက်တော့ပြစ်စင်ထို့ပြရှင်တော်တိုင်းကိုကြည့်ပါစေကျွန်တော်ကိုးကွယ်တဲ့အရှင်အနာရောဂါမြင်တဲ့အရှင်ဖြစ်တယ်ချက်ကြည့်အောင်ယောမဩစာခန်းကြီး၈ကိုပါမှာမြန်လို့ယောမရှိသိရေးကြည့်တယ်ပြီးရင်ကျွန်တော်ဗာတိဇန်တရားပြန်ပြောမယ်တို့ချုပ်ပြောမယ်ဆရာဒီမောသေးကပြောထားတယ်ဆရာရတယ်လေအေးစေးပဲကျွန်တော်ခု၄နိုင်ရတယ်၄နိုင်ခွဲတော့လို့တော့ဒါဒီနေ့ရေးကြည့်တယ်ဘာလို့ဒီသင်းတော်ဘုရားကောင်းကြီးဖြစ်စေကျွန်တော်တို့ပို့လာတာဖြစ်တယ်အာမင်အာမင်โอเคယောမဩစာခန်းကြီး၈အငယ်30ကိုကြည့်အငယ်30ကိုကြည့်ယောမဩစာခန်းကြီး8ငယ်30ကိုဖတ်တွေ့ပြီလားအားလုံးတွေ့အောင်ဆောင်းကြဲကြဲလေးဖတ်မယ်အားလုံးဖတ်မယ်နော်မမစာတက်တဲ့လူကအများကြီးပဲနော်လက်ထောင်ကျွန်တော်ဖတ်ရအောင်တွေ့လားတွေ့ပြီနော်နင်းနေဦးမလာတော့အတန်ကြားတယ်စာရွက်လမ်းကြားတယ်တွေ့ပြီလားညီကိုတွေ့ပြီလားတွေ့ပြီနော်โอเคတွေ့ပြီဖတ်မယ် ready 1 2 go ခရစ်တော်သည်သင်တို့ထဲ၌ရှိတော်မူလျှင်ကိုယ်ကာယသည်အပြစ်ကြောင့်အသေးဖြစ်တော်လဲဝိညာဉ်မူကားဖြောင့်မတ်ခြင်းကြောင့်အသက်ရှင်လျက်ရှိသည်ထိုမြတ်မကယေရှုကိုတည်ခြင်းမှထမြောက်စေတော်မူသောဖခင်၏ဝိညာဉ်တော်သည်သင်တို့ထဲ၌ကျင်းဝတ်တော်မူလျှင်ခရစ်တော်ကိုတည်ခြင်းမှထမြောက်စေတော်မူသောဖခင်သည်သင်တို့ထဲ၌ကျင်းဝတ်သောမိမိဝိညာဉ်တော်အပြင်တည်တတ်သောသင်တို့၏ကိုယ်ကာယကိုပင်ရှင်စေတော်မူမည်ရှင်လားမသိဘူးမရှင်သေးဘူးတစ်ခေါက်ပြန်ဖတ်ပါကြဲကြဲလေးနောက်ဆုံးတစ်ခေါက်30ပြန်ဖတ်ပါ ready 1 2 go ခရစ်တော်သည်ကြဲကြဲလေး
မိမိဝိညာဉ်တော်အပြင်တည်တတ်သောသင်တို့၏ကိုယ်ကာယကိုပင်ရှင်စေတော်မူမည်ဟာလေလုယာအာမင်အာမင်အမလေးတို့ဒီနှုတ်ကတော့နားလဲလားအဲ့ဒါကျွန်တော်လည်းငါပြောနေရမှာကျွန်တော်ရှောက်အားနေရမို့30မှာပြောလိုက်သလားခရစ်တော်ဒီတဲ့သင်တို့ထဲ၌ရှိတော်မူလေတဲ့ဒီလိုပြောတယ်ခရစ်တော်ဒီကိုယ်ကာယဒီတဲ့အပြစ်ကြောင့်ဘာဖြစ်လဲအသေးဖြစ်တော်လေဝိညာဉ်မူကားဖြောင့်မတ်ခြင်းကြောင့်အသက်ရှင်လျက်ရှိပထမပြောတယ်နော်နံပါတ်30မှာကိုယ်ကာယကအပြစ်ကြောင့်ဘာဖြစ်လဲအသေးဖြစ်တယ်လို့ပြောတယ်အဲ့တော့မစ္စဒီနေ့သင်ကအပြစ်သားလားဖျားသားလားအဲ့ဒါရှင်းဖို့လို့တော့ဒီနေ့ခရိယန်တွေကဆရာတွေပေးလိုက်ဖျားသားဖြစ်တော့ပြီးကိုယ့်ကိုယ်တော့အပြစ်သားဖြစ်တော့အဲ့ဒါမနဲ့အပြစ်သားဖြစ်လိုက်ညနေဖျားသားဖြစ်လိုက်မလုပ်နဲ့မစ္စအဲ့ဒါရှင်းဖို့လို့အဲ့ဒါကြီးပဲကျမ်းစာရှင်းတယ်တော့ကျွန်တော်တို့ကရိုးလေးရှင်းလေးကျွန်တော်ပတ်တဲ့နောက်ကတော့ရှင်းနေရတယ်ဗျာပြဖွင့်ပြကိုယ်ကာယဒီဘာကြောင့်အသေးလဲအပြစ်ကြောင့်အသေးဖြစ်တော်လေတဲ့ဝိညာဉ်မူကားဖြောင့်မတ်ခြင်းကြောင့်အသက်ရှင်ဒါပထမပြောတဲ့စကား30မှာပြောတာ7နဲ့30မတူဘူးတော့ဒါကြောင့်ကျွန်တော်30ကိုယဉ်ရှင်းတာ7ကကီအချုပ်တော့ချက်က7မှာဖြစ်တယ်အဲ့တော့ကိုယ်ကာယကကျွန်တော်တို့ပါအပြစ်ကြောင့်အသေးဖြစ်တယ်ဒါကြောင့်မလို့လူတွေဘာလို့သိပြောတော့ငါတို့ကဖျားသားကတော့သိမှာအပြစ်သားကတော့သိမှာဘာလို့အပြစ်ကြောင့်အပြစ်ခါပါလဲသိချင်းကျွန်တော်တို့ဒီနေ့ပြည့်ရှိသေးလားအပြစ်မရှိတော့ဘူးကျွန်တော်တို့ကအပြစ်ရှိလားသွားပြီအဲ့မှာသွားပြီဘယ်သိကျွန်တော်မရှိဘူးလားဒါကြောင့်ကျွန်တော်ပြောခရိယန်ကယ်တင်ခြင်းတော်မှာကျွန်တော်တို့မကျိန်းတယ်လေခရိယန်အများကြီးပဲမိစေတင်အပြစ်သားလားဖျားသားလားသင်မရှိဘူးလားဒီနေ့ဖျားသားလားပြစ်သားလားအဲ့ဒါကိုကျွန်တော်မင်းတို့ထားပြီခုနကျွန်တော်မေးတာပြစ်သားလားဘာလို့မသိဖြစ်ပေါ့မိစေတင်ခုနတင်မင်းမောက်တင်ဆဲလိုက်တာရှိမယ်တင်မင်းမောက်တင်ဟောက်လိုက်တာရှိမယ်အဲ့တော့ပြောတဲ့အပြစ်သားမဆိုင်ဘူးတင်ကခရစ်တော်ကိုလက်ခံယုံကြည်ပြီးတင်ကဖျားသားဖြစ်တယ်ဟုတ်လားအဲ့ဒီဖျားသားဖြစ်ခြင်းကိုဘယ်သူကပေးတာမြန်မာနိုင်ငံခရစ်ယာန်ကောင်စီကပေးတာဆရာတိမောသေကပေးတာဘယ်သူကပေးတာရှင်ရောခရစ်ခါကြီးတစ်အငယ်ဘယ်တော့လဲစနစ်ကိုဖတ်ကြည့်ထိုသူကိုဘာဖြစ်လဲထိုသူကိုလက်ခံများသောသူဒီဟုသောကိုတော်ကိုတားပြတော့ဘယ်သူကပေးတာဖျားကပေးတာနော်သင်ဥစ္စာပေးတာမဟုတ်လူတွေကယ်တင်ခြင်းမရလားမရလားလို့ပြီးဇွေဇွေသွားဖြစ်တဲ့လူတွေဖျားရဲ့နှုတ်ဘတ်တော်ဖျားပေးတဲ့ကယ်တင်ခြင်းကိုအစစ်မရတရားဥစ္စာပေးတဲ့ကယ်တင်ခြင်းကိုရတဲ့ဆရာလူတွေများတယ်ဒါကြောင့်အဲ့လူတွေကမနေ့ကအပြစ်သားဖြစ်လိုက်ညနေကိုဖျားသားဖြစ်လိုက်သူတို့တရားလို့သွားနေတယ်နော်မိတ်ဆွေတရားဖျားကြီးကိုတကယ်တက်ဝင်ယုံကြည်တယ်ဆိုရင်တရားဒီနေ့ကစာပြီးတရားအပြစ်သားမဟုတ်တရားဖျားသားဖြစ်တယ်တင်မလို့ပဲအပြစ်ထဲမှာသွားတိတ်ကိုဘုရားပြန်မမြင်တော့သူ့ရဲ့အသွေးတော်ဝင်မြင်တာဖြစ်တယ်အာမင်တရားဖြတ်မှတ်တော်သူဖြစ်တယ်ဟုတ်လားတရားအပြစ်လို့တော်သူဖြစ်တယ်ပြောပြီးသားအပြစ်သားမဟုတ်ဘူးလူကတော့မပြည့်စုံမှန်တယ်လူကလဲမှာဒါပေမဲ့ဘုရားကကျွန်တော်တို့အပြစ်မချင်းကိုပေးပြီးပြီဒါကြောင့်ကျွန်တော်ဘုရားသားဆိုကျွန်တော်လူတွေကအခုဒီနေ့မသိဘူးဘယ်သိမလဲဘုရားသားစစ်ကကျွန်တော်ပြီးမှလုံးဝတော့မပြဘူးဘုရားသားစစ်ဆိုဘာမှဘုရားသားစစ်ဆိုကျမ်းစာဖတ်လို့မရဘူးမရဘူးကဲဖျားသားစစ်ကိုကျွန်တော်ကြည့်ရအဲ့ယောမအောင်စာခန်းကြီး8မှာအငယ်14ကိုသွားရအောင်အငယ်14ခုနကျွန်တော်ဖတ်တာ30အငယ်14မှာကြော်လိုက်17ကိုကြော်လိုက်17ကို73ကြော်လိုက်14ရောက်သွားပြီရောက်ပြီလားဩချက်ချင်းပိတ်လိုက်တယ်ဆရာကြီးခဏလေးဖွင့်ထားပါအောင်ကျန်တော့မပိတ်နဲ့ဘူးနော်မပြီးသေးဘူးပြီးချင်နေပြီလားခဏနေပါဦးကိုရီးယားကကြည့်တယ်လို့သဘောထားပါကိုရီးယားကကြည့်ပြီးတော့မှစိုးရင်လည်းနော်ကဲရောမရှင်းငယ်14မှာတွေ့လားတွေ့ပြီလားကဲတွေ့ပြောဖျားသားစစ်ကဘာမှလို့ပြမှာ ready 1 2 go ဖျားသခင်ဤဝိညာဉ်တော်ဆုံးမပဲ့ပြင်တော်မူသမျှသောသူတို့သည်ဖျားသခင်ဤသားဖြစ်ကြ၏ဟုတ်လား
cái thứ khác là biện pháp chơi chơi đi phải ăn gì nguyên nhiên nó sống mà bé biển đó một nhà đó từ rồi thì phải ăn gì bà biết đấy đó cũng là gió à tiện nghe xem mà biểu là phải ăn gì ta biết là phải ăn gì ta biết chuyện quên biết là Giêsu cũng đã khai nhận rồi ta biết chuyện quên một nhàဒါပေမဲ့ဖခင်ရဲ့ဝိညာဉ်ကိုရသွားတယ်တို့လားဖခင်ရဲ့ဝိညာဉ်တော်ဆုံးမပေးခြင်းနဲ့ဆိုတာဖခင်ရဲ့ဝိညာဉ်အထဲထဲမှာအသက်ရှင်လာတဲ့ခါမှာအဲ့ဒီကဆုံးမပေးခြင်းကိုခံတယ်အဲ့ဒီကိုဘာဖြစ်လဲဘုရားခင်ကဖခင်ရဲ့တားဖြစ်တယ်တားဖြစ်တယ်စကားမတူတော့ဘူးဟုတ်လားဒါကြောင့်ဖခင်သားကခုနကျွန်တော်ပြောတဲ့ယောဘဩစာခန်းကြီး30နဲ့17ကိုနားလိုက်တယ်ယောဘဩစာခန်းကြီး8အငယ်30နဲ့17ကိုသူသဘောပေါက်တယ်ဒါကြောင့်ကျွန်တော်ပြောပြဝိညာဉ်မရတဲ့သူကမရဘူးဒါကြောင့်မလို့ကျွန်တော်ပြောမယ်လူတွေအခုဘာလို့သိရလဲသလားတကယ်ဖျားစစ်ပြန်အောင်တကယ်မရမရှိသေးကြဘူးလို့ယေရှုကကျွန်တော်တို့သိရမယ့်အားလုံးတက်တယ်မှာတည်ပြီးပြီလားတည်ပြီးပြီလားတည်ပြီးပြီလားကျွန်တော်တို့ရှိမြအနာရောဂါသူခံပြီးပြီလားခံပြီးပြီလေမဟုတ်လားယေရှုခံပြီးပြီကျွန်တော်ခံစရာမလိုဘူးဒါပေမဲ့ကျွန်တော်ဘာလို့ခံရလဲအဲ့ဒီနှုတ်ဘတ်တော့အသက်ကိုကျွန်တော်မရဘူးဒါကိုသဘောပေါက်ဝိညာဉ်ကိုပြောအသက်ကိုအသက်ဆိုဝိညာဉ်ကိုပြောတာအသက်ဆိုပါလေအသက်ဆိုပါလေဝိညာဉ်အခုကျွန်တော်ထုံးလုံးအသက်ရှင်နေတာနှလုံးဖုံဖုံမဟုတ်ဘူးဒီကိမှာနှလုံးလဲလို့ရတယ်အကုန်လဲလို့ရတယ်မယောက်ျားကြီးတော့ဘာဖြစ်လဲအခုဗမာကြီးမှာလဲလိုက်တယ်ဘာဖြစ်သွားလဲဩမိန်းမကြီးဖြစ်သွားတယ်လဲလို့ရဒီကိမှာကုန်လဲလို့ရတယ်နှလုံးလဲလို့ရတယ်ကြောက်ကလဲလို့ရတယ်အကုန်လဲလို့ရတယ်ခင်ဗျာယောက်ျားနဲ့မိန်းမဖြစ်ချင်တယ်အကုန်လဲလို့ရတယ်ဒါမဲ့လဲလို့မရတာတခုရှိတယ်အဲ့ဒါဘာလဲဝိညာဉ်လဲလို့မရဘုရားကကိကိုခိုင်ထားတယ်မေ့စီမှတ်တာဝိညာဉ်ဆိုပါလေအသက်ကျွန်တော်နဲ့အမျိုးမကင်းတဲ့အန်တီတယောက်အနည်း30ကျော်အသက်ရှင်တယ်နှလုံးမရှိပဲဘာလို့သက်ရှင်ဆက်တက်ပြီးသက်ရှင်သွားတာဆက်နဲ့ခုံသွားတာသူ့ရဲ့နှလုံးကိုသူ့နှလုံးကလုံးဝဒီလိုတော့မလာတော့ကြားလာဆက်နဲ့သက်ရှင်သွားတယ်မေ့စီနောက်ဒီကိမှာအကုန်လုံးလုပ်လို့ရတယ်ဒါမဲ့ကျွန်တော်အသက်ဆောင်မှာလေဝိညာဉ်မှာဖြစ်တယ်ဒါကြောင့်မလို့ဒီနေ့ဒီနှုတ်ဘတ်တော်ရဲ့အသက်ဖြစ်တဲ့ဝိညာဉ်ကိုမရတဲ့အခါကျွန်တော်ဒီနေ့အနာရောဂါတွေဖြစ်တဲ့ဒုက္ခတွေရောက်ဒါကိုကျွန်တော်ရသည်ကျွန်တော်ပြောနေတာအခုကြည့်လေကျွန်တော်ပြဖတ်ပြမယ်30မှာတွေ့တော်သည်တဲ့သင်တို့ထဲ၌ရှိတော်မူလင်ကိုယ်ကာယသည်အပြစ်ကြောင့်အသေးဖြစ်တော်လဲဝိညာဉ်မူကဖြောင့်မခြင်းကြောင့်အသက်ရှင်ရရှိပြီးသွားပြီနော်စက်တစ်ကိုသွားမယ်အချုပ်ကိုပြောမယ်စက်တစ်မှာဘာပြောလဲထုံမြမကားတဲ့ကဲကိုကအောင်ပြောပါဗမာစကားမှာထုံမြမကဆိုတဲ့ဒီပြောနေပြောပြမဟုတ်တယ်ထုံမြမကဆိုအဲစကားမဟုတ်နောက်တစ်မျိုးရှိတယ်ဒီလောက်လည်းမဟုတ်သေးဘူးပြောချင်တာဟုတ်တယ်နော်ဒီထက်ဘာဖြစ်လဲရှိသေးတယ်ဆိုတဲ့သဘောပြောဟုတ်လားဟုတ်တယ်နော်ထုံမြမကားတဲ့ကွာဘာဖြစ်လဲယေရှုကိုလာပြီနော်ယေရှုကိုတည်ခြင်းမှထားမြောက်စေတော်မူသောဘုရားသခင်၏ဝိညာဉ်တော်သည်လာပြီမှာဝိညာဉ်တခုလားယေရှုတည်သွားလားယေရှုတည်သွားလားဟယ်လိုယေရှုတည်သွားလားဘယ်နည်းရတည်လဲ3ရက်တိတိတည်တယ်နော်လူဟာ3ရက်တည်ပုတ်ပြီဟုတ်လားစေးမထိုးရင်မရဘူး3ရက်တည်ပုတ်တယ်ယေရှုဘယ်ရက်တည်လဲ3ရက်โอเค3ရက်တည်တော့တကယ်တည်သွားလားအဲ့တော့ယေရှုပြန်ရှင်းလားဘယ်လိုပြန်ရှင်းလဲယေရှုကိုတည်ခြင်းမှာရှင်ပြန်ထားတော့ဆိုဘယ်သူရဲ့ဝိညာဉ်လဲဖယားသခင်ရဲ့ဝိညာဉ်တော်သည်တဲ့တင်တို့ထဲ၌ကျင်းဝတ်တော်မူလင်ခရစ်တော်ကိုတည်ခြင်းမှထားမြောက်စေတော်မူသောဖယားသခင်သည်တင်တို့ထဲ၌ကျင်းဝတ်တော်မူလင်အဖျားရဲ့ဝိညာဉ်ဦးကျော်ပြောတာအဲ့ဒီဝိညာဉ်ကျင်းဝင်မိမိဝိညာဉ်တော်အားဖြင့်အတွင်းရတယ်တင်တို့တည်တတ်တယ်တဲ့ကိုယ်ကာယကိုရှင်းစေတယ်ဟာလေလုယာအာမင်ဒါဆိုကိုယ်ကာယဆိုတာကိုယ်ကာယမှာဖြစ်တဲ့အနာရောဂါတွေပြောတည်စေတတ်တဲ့အရာကင်ဆာကကိုယ်ကာယမှာဖြစ်နေမှလည်းအဲ့ဒါတည်တတ်လားတည်တယ်နောက်တစ်ခုပါလဲကြောက်ကနှလုံးဟုတ်လားအသေးအများကြီးပဲအဲ့ဒါကိုယ်ကာယမှာဖြစ်တဲ့အနာရောဂါတွေဖြစ်တယ်ဒီမှာကျမ်းစာဘာပြောလဲထိုဘုရားရဲ့ဝိညာဉ်တော်ကသင်တို့ထဲမှာတဲ့ချိန်မှုပြီးအသက်ရှင်လာတည်တတ်တဲ့သင်တို့ရဲ့
ကိုကာယကိုပဲရှင်းစေမယ်ဟာလေလုယာမိတ်ဆွေယုံစမ်းပါဘုရားကကျွန်တော်တို့ကိုအရှင်လက်လက်ကောင်းကိုခေါ်ချင်တာဖြစ်တယ်အာမင်မိတ်ဆွေတင့်ကိုရှင်လက်လက်ခေါ်ချင်တာတင်းသိစိတ်မှာမပါချင်ဘူးလားဟယ်လိုဘုရားကတင်းသိစိတ်မှာမပါချင်ဘူးလားဘာလဲအနာယောဂါလေးနဲ့ဆရာတိမောသေဒီတဲ့ကဆူတောင်းပြီးတော့ဆူတောင်းပြီးနေပဲကျွန်မတင်ချိုင်းကုန်သွားမယ်အဲ့လိုလားမဟုတ်ဘူးလေယေရှုကကျွန်တော်တို့ကိုဘာဖြစ်လဲအကုန်လုပ်ပေးပြီဒါကြောင့်ကျမ်းတော်မှာပြောတင်ယုံကြည်ရင်ယုံကြည်တဲ့အတိုင်းဖြစ်ဒါကျွန်တော်ပြောဒီနေ့ခရစ်ယာန်တကယ်ယုံပါဘုရားတကယ်ယုံလို့ခရစ်ယာန်အများကြီးပဲမယုံဘူးဘယ်သူယုံတာလဲပါစတာယုံတာဆရာတိမောသေယုံတာဘယ်ပါစတာယုံတာဟိုဘယ်နာမည်ကြီးတဲ့ reverend ကိုယုံလူတွေကလူလိုက်ယုံတာဒါကြောင့်တော့အမေပါဖြစ်တယ်ဘုရားကိုတကယ်ယုံတာဘုရားလုပ်တော့တကယ်ရမိတ်ဆွေတင်ဒီနေ့အများကြီးရှိသေးတယ်ဝိညာဉ်ရပါတယ်ကျွန်တော်ပြောပြရင်မိုးလင်းသွားလိမ့်မယ်โอเคကျွန်တော်လည်းချုပ်အဲ့တော့မှတ်တာကျွန်တော်အလကားပြောတာထုံးတော့တင်းတိုင်းတော့မသွားဘူးဆိုတာအလကားပြောကျွန်တော်ထဲမှာဘယ်ဝိညာဉ်ဖျားပေးလဲဆိုကျွန်တော်သိတယ်ဟာလေလုယာညကျော်ရောက်တဲ့နေရာနဲ့ခရစ်ယာန်တွေပြောတယ်တင်းအောင်မတူလဲကျွန်မမတူပြရလားမတူပြရလားမပြောနဲ့တော့မတူပြရလားတော့မင်းနေရမဟုတ်မင်းဒီနေ့ဘာတူလဲဘယ်သူလဲတော့ဆိုဘလူးလို့ဟာမင်းဘာတူလဲမသိဘူးကျွန်တော်မင်းဖိနေမှာကျွန်တော်ဖိနေမှာဦးတန်ဆောင်းဦးတန်ညံဟာ come on အဲ့ဒါဆိုတော့မင်းတင်ញံတော့သွားလိမ့်မယ်ထို့တော့အဖေပြောင်းသွားပြီမျိုးရိုးပြောင်းသွားပြီ DNA ပြောင်းသွားပြီဝိညာဉ်မျက်စိမြင်နေကြပါစေခရစ်တော်မျိုးရိုးပြောင်းပါခရစ်တော်မျိုးရိုးပြောင်းခရစ်တော်မျိုးကဘယ်တော့မသိဘူးထာဝရဘုရားလို့ခေါ်တယ်သူနာမည်ဟာလေလုယာအာမင်ကျွန်တော်တို့မျိုးရိုးကမပြောင်းတာငါတို့ကကချင်နေတယ်ငါတို့ကချင်းတော့ဘလို့ချင်းလောင်မလုံးနဲ့တော့လူကတော့သေးတာဖြစ်လို့လောင်မထီးတော့ငါဆောပါအဲ့ဒါကြောင့်တရားဝိညာဉ်မျက်စိမြင်နိုင်ကြပါစေအာမင်လူစားပြီးမျိုးရောသိပါအကုန်သိပါခရစ်တော်မျိုးရောသိလားမသိဘူးထာဝရဘုရားခရစ်တော်နာမည်မှတ်တာတခဏဘုရားမဟုတ်ဘူးထာဝရဘုရားမျိုးရောပြောင်းလို့အဲ့ဒါဝိညာဉ်ရမှာနည်းနည်းတဲ့ကျွန်တော်ပြောသွားမယ်ဘာလို့နောက်တစ်ခါလည်းသူခေါ်မှာမဟုတ်ကျွန်တော်သိတယ်အခုလည်းသူခေါ်တာမဟုတ်စောထုခေါ်လို့လာလေကျွန်တော်သိပြီးသားဘယ်တော့ချစ်လို့ကျွန်တော်ပြောပြခင်ဗျစဉ်းစားကျွန်တော်ကလကားဖို့ကျွန်တော်လကားတော့ကျွန်တော်တတ်လိုက်ပါဘုရားကြားတော်ကိုင်ပြီးလကားလိုက်တော့သေချင်းတော့သေပါကျွန်တော်တကယ်ဝိညာဉ်ကိုချိုးပြစေလို့ပြောကျွန်တော်ကိုယ်တိုင်သက်ရှင်တကယ်တော့ဘုရားမဟုတ်ဘူးထာဝရဘုရားဒါကြောင့်မို့ကျွန်တော်ပြောတာခရစ်တော်ယေရှုကိုတည်ခြင်းမှာရှင်ပြန်ထမ်းမြောက်စေတဲ့ဝိညာဉ်နဲ့ကျမ်းတော်မှာတရားပြောအဲ့ဒီဝိညာဉ်ကအခုကံမောင်ထဲမှာသက်ရှင်ကံမောင်မတည်တော့ကံမောင်အလုံးလုံးလေးနဲ့ rapture လာရင်ဆူရှိလိုက်အဲ့ဆူရှိပါကံမောင်ပါတော့ဖြစ်တို့ပြချင်တာတိုင်းကိုကြည့်ပါစေအာမင်ဒါပေမဲ့ဘုရားရဲ့ဝိညာဉ်မရှိတော့ sorry ပဲသူတို့မိဆရာမှာတင်5ယောက်မှချမ်းနေပါဒါကိုပြောနေတယ်ဒါကြောင့်မို့ဒီနေ့ဝိညာဉ်ကနည်းနည်းအများကြီးရှိဟုတ်ပြီဒါကကျွန်တော်ပြောလိုက်တာဟုတ်ပြီနော်ကျွန်တော်အဓိကပြန်ပြောချင်တာခုနယေရှုအဓိကဘာလုပ်လဲပါတိစံခံတယ်တမန်တော်တစ်ဆင့်မှာယေရှုကလည်းပါတိစံပါလဲဖယားခင်ဒီတဲ့ယေရှုကဘာလုပ်လဲဝိညာဉ်တော်နဲ့၎င်းတကိုးတော်နဲ့၎င်းနာဆွဲမျိုးသောပိတ်သိပ်ပြီးတယ်ဟုတ်လားအဲ့ဒါဘာမှပြောရလဲနှုတ်ကပတ်တော်မှာပြောတာတမန်တော်ဝုဒ္ဓခါးကြီးလောက်လဲ30အငယ်39 38ပြောတာဒါကြောင့်မို့ယေရှုကလည်းပါတိစံတော့အရင်နဲ့နေတာကျွန်တော်တို့ကပုံဆောင်ခြင်းတော့ပဲတော့ဒါကြောင့်ခရစ်ယာန်တွေအားလုံးပုံဆောင်ခြင်းပဲပုံခံတော့ခရစ်ယာန်တွေအားလုံးပုံပဲရှိတယ်ပုံစောပါလေအခွန်ပဲရှိတယ်အနည်းမရှိခရစ်ယာန်တွေကြီးတယ်အပြင်ပန်းပဲအတွင်းကြကြလည်းပေါအောင်ထွက်ပြီးတော့ဘုရားဘာသာလည်းမယုံတယ်ဘယ်ယုံတယ်ခရစ်ယာန်တွေအကြောင်းတကယ်သိမယုံဘူးကိုကြောက်တယ်ခရစ်ယာန်ကောင်းလို့မလဲဘာလို့ကျွန်တော်တို့ကအသက်မရတော့အသက်ကြီးထွက်ရမဖြစ်ဘူးဆိုင်းလည်းမဖြစ်ဘူးဒါကြောင့်မိတ်ဆွေကျွန်တော်ပြပြချင်တယ်ဒီနေ့ယေရှုခံတဲ့ဗတ္တိဇံပါလေကျွန်တော်တို့သက်တာမှာဘိတ်သိမ်းဘုံတကောအသက်ကိုခံပါဒါကြောင့်မို့ဒီနေ့ယေရှုကအရေးကြီးတာဘာလို့အရင်ဆုံးဘာလို့မှအနာရောဂါမငြိမ်းသေးဘူးကာနာမျိုးမင်္ဂလာဆောင်ပွဲမှာရေကိုသပြည့်ရလည်းမဖြစ်စေသေးဘူးလူတွေလည်းအနာရောဂါလည်းမငြိမ်းဘူးမျက်စိလည်းမမြင်စေဘူးအရင်ဆုံးဘာလို့လဲအဲ့ဒီဘိတ်သိမ်းခြင်းအဲ့ဒီဘုံကိုအရင်ဆုံးခံတယ်ဘာဖြစ်လို့ကျွန်တော်ပြောနေရလဲဒီရောက်ဘာလို့ပြောနေလဲ
ကိုယ်ကနှုတ်ဘတ်တော်ပြောတယ်လေရှင်းဝခွင့်ခန်းကြီးဆက်လေးငယ်ဆက်နေမှာငါ့ကိုယုံကြည်သောသူတို့သည်ငါပြုသောမှုကိုပြုမယ်မိတ်ဆွေသင်ဟာယေရှုပြုတဲ့မှုကိုပြုရမယ်သူဖြစ်တယ်အာမင်ဟောအစိုးရခိုင်းတယ်ကုမ္ပဏီခိုင်းတယ်လို့ပဲမလုပ်နဲ့ဒီတလုံးသူများခိုင်းတယ်လို့သင်လုံးကိုစဉ်းစားနေကြတော့အမြင့်ဆုံးသောဘုရားခိုင်းတယ်လို့ကိုလုပ်ဖို့ပြင်ဆင်ကြတော့ဟာလေလုယာအဲ့ဒါကိုပြောဖို့ကျွန်တော်လာကျမ်းစာကပြောတာကျွန်တော်ပြောတာမဟုတ်ဘူးငါ့ကိုယုံကြည်သောသူကငါပြုတဲ့မှုပြုမယ်မိတ်ဆွေသင်ဟာယေရှုပြုတဲ့မှုကိုပြုအောင်ဒါတော့မပြီးသေးဘူးဒီတဲ့တာကြီးကြီးဆုံးကနောက်တစ်ဆင့်ရှိတယ်အခုကဘုရားတော်လေးမှာလေလူတွေကစံဒီပြောင်းသွားပြီးတော့အိုးထောင်ရဖျားအကျွန်တော်မိသားစုနေတိုင်းဖျားနေပါလေဩဒါပဲဆိုတလို့ပဲလားမဟုတ်ဘူးယေရှုပြုတဲ့မှုပြုရမယ်ဘယ်ခရီးအောင်မပြုနိုင်နောက်ဆုံးချက်ဖတ်ရအောင်မာကု16နောက်ဆုံးချက်လေးရှမာကု16ဒါဖတ်ပြီးကြောင်းဆုံးတာမာကု16ဖတ်ရ对了，马古对了，俺色口色系不配了，马古色胶，俺色口色系，对了，接着嘞，俺们等我旁边 ，ready one to go。မွေတို့ကိုတည်စေတတ်သောမချမ်းသာသောကဲကြည်လေးနောက်ဆုံးကောက်ဖတ်မယ်စက္ကူနေ ready 1 to go ယုံကြည်သောသူတို့၌ဖြစ်သောနမိတ်လက္ခဏာဟူမူကားငါ၏နာမကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်ကြလက်တတ်ထူးခြားသောဘာသာစကားမျိုးတို့ကိုပြောကြလက်တတ်ငွေတို့ကိုဖမ်းကန်ကြလက်တတ်တည်စေတတ်သောအစိတ်တောက်ကိုတောက်စားနေဘေးဥပဒေကင်းလို့ကြလက်တတ်မချမ်းသာသောသူတို့ပေါ်မှာလက်ကိုတင်၍ချမ်းသာပေးကြလက်တတ်ဟုမိန့်တော်မူ၏ဒါဆိုယုံကြည်သူဆိုဘာလို့ပြရမလဲလက်တတ်နဲ့အများကြီးပဲတွေ့လားလက်တတ်အဲ့ဒီမှာယုံကြည်သူတွေထိုင်နေရတယ်မဟုတ်လားဖြစ်လားဟာလားဟာလေလုယာဖြစ်နေဆိုကျွန်တော်တကယ်ချီးမွမ်းတယ်တယောက်ပဲကြံချားတယ်မှာအများကြီးပဲလူရောက်တရားလောက်ဒီလောက်ရှိယုံကြည်သူတို့ဖြစ်မယ်တဲ့ကျွန်တော်တော့ပြောတာကျွန်တော်ပြောတာမဟုတ်အခုခရီးရည်ဘုရားကျောင်းထဲသွားပြီးတပတ်ဗာလဲယောဂပဲရသူများကိုယောဂကျင်းဖို့ပြောတယ်ကို့မှာယောဂတွေရတယ်ဒီနေ့ငါစိတ်ညစ်နေတာလက်ကုန်ရဲ့အကျွေးတွေကများတာပြရတော့ခေါင်းလေးကိုက်နေသူများကိုလွတ်ပေးဖို့ပြောတယ်ကိုတော်ကခေါင်းကိုက်တယ်ယုံကြည်သူတွေဒါယုံကြည်သူပြရမယ်ကျွန်တော်ပြောတယ်ကျွန်တော်ပြောတဲ့စကားအခုကျွန်တော်ဒီနေ့ဝင်လာသွားတဲ့အားလုံးမိတ်ဆွေတင်ပြရမယ်သင်ရဲ့ဘဝတင့်ကိုဖျားပေးတဲ့ဘဝကိုကျွန်တော်လာပြီးရှင်းပြမှာဖြစ်တယ်အာမင်သင်ခံယူတဲ့ဘဝရမခံယူတဲ့သူများခိုင်းတာလို့သူများခိုင်းတဲ့ဘဝမှာသင်နေရအောင်ကျွန်တော်သူများခိုင်းတဲ့ဘဝမနေဘူးလို့ကျွန်တော်ကိုယ်တိုင်ကျွန်တော်ဖျားရောက်ရှာတယ်ကျွန်တော်မိသားစုကလွတ်ရင်ကျွန်တော်လည်းချင်းတော်မှန်သားကြောင့်ကျွန်တော်ဒီနေ့အချွေးဆက်တယ်အဲ့ဘဝကလွတ်ဖို့ကျွန်တော်ဒီနေ့လာပြောပေးတာလာဆော့ဖို့ပေးတာဒီမှာပြောမိပြီဗျာယုံကြည်သူတို့ဖြစ်တဲ့လက်မဲလက်ခံဒီနေ့ယုံကြည်သူတွေမရှိဘူးခုနတရားဟောဆရာကြီးကဲဆာယောဂလည်းတည်သွားတယ်ဟာဒီတရားဟောဆရာကြီးကဘာယေရှုမယုံလားယုံတယ်လေယုံရင်သူ့မှာလက်မဲလက်ခံရှိတယ်ဒါလို့ကတော့ပြောကျွန်တော်ပြောပြီးသားကျွန်တော်ကဘယ်ဆရာစကားမှကျွန်တော်ပေါ့ကျွန်တော်မတိုင်းဘူးဝိညာဉ်ရေးမှာကျွန်တော်တို့ရဲ့အသက်တာမှာကျွန်တော်တိုင်းရမှာတမန်ကျမ်းစာတမန်နှုတ်ကပတ်တော်နဲ့ကျွန်တော်တိုင်းရမှာဖြစ်တယ်အာမင်အာမင်မိတ်ဆွေဒီမှာတော့မတိုင်းဘူးကိုယ့်ကိုမှန်လဲကြည့်ပြီးတော့ငါဟိုထွင်းကြတာဘုံနဲ့တူလာလားဂျနီမာလိုဘတ်ဆက်တူလာမကြည့်နဲ့အဲ့ဒါနဲ့ရှောက်မတိုင်းဘူးတင်တိုင်းရမှာတမန်တရားဆိုရင်နှုတ်ကပတ်တော်နဲ့တင်သက်တာတင်ချိန်ဝင်ထဲမှာချိန်ရမှာဖြစ်တယ်တရားယုံကြည်သူစစ်တယ်ဆိုကျွန်တော်ပြောတာဘာသာရေးမှာဆိုရင်မလို့မတိုင်းဘာသာရေးမှာဘုရားမသိဘူးအဲ့တော့တင်လည်းမသိအဲ့ကောင်ချက်ခဲ့မှာဘာသာရေးမှာဒါပေမဲ့ယုံကြည်သူစစ်တော့မပြောနဲ့ခုနကကျွန်တော်ပြောပြီးပြီကျွန်တော်ပြင်းပြင်းနှုတ်ကပတ်တော်လေးကိုပြစစ်ချင်အရောက်အဲ့ဒါကျွန်တော်ပြောတယ်ထွန်းတော့ရတယ်ကလည်းနှုတ်ကပတ်တော်အားနေတယ်
ပြေးတော့ပြေးသေးတယ်မင်းကကျမ်းစာကြောင့်တင်တဲ့ဟာပဲသိတာငါကကျမ်းစာကြောင့်လူတင်တာကိုဖျားကိုယ်တိုင်ငါ့ကိုတင်ပေးတာထို့ပြရှင်တော်တိုင်းပုံကြည့်ပါစေလူတင်တာနဲ့ဖျားတင်တာမတူဘူးလူတင်အသက်မဖြစ်ဘူးလူတင်အသိပဲခေါင်းနဲ့ချီးနေတာဒီကောင်သိပဲရှိအသက်မရှိဘူးကွာကျွန်တော်အသိမလို့ကျွန်တော်အသက်ပဲလို့ချင်ဘာလို့တက်လို့လဲ Jesus ပြောတယ် I am the way the truth and the life ငါဟာလမ်းကြီးဖြစ်တယ်တမန်တော်ရဲ့အသက်ဖြစ်တယ်ခရစ်တော်တော့လိုက်တယ်လို့အသက်ရှိလို့ရှိရအသက်ရထွက်ဆိုင်နေပြရတယ်ဟာလေလုယာဒါခရစ်တော်ပြောတဲ့စကားဒါကြောင့်ဒီကျွန်တော်ပြောယုံကြည်သူတွေဖြစ်တော့နမိတ်လက္ခဏာကျွန်တော်တို့မဖြစ်ဘူးဘာဖြစ်လို့လဲကျွန်တော်တို့စရဲအနောင်းကမသိကြတော့အစမသိကြတော့အနောင်းလည်းမသိကြဘူးစရဲကျွန်တော်လွဲခဲ့တာအများကြီးပဲဘာလို့ခါနေပါပဲကယ်နေခြင်းနဲ့ပဲခံအေးကယ်နေခြင်းနဲ့ခံတော့ကယ်နေခြင်းတော့မှချင်းတီလားမချင်းတီလားမသိပဲနဲ့ဘယ်လိုကောင်းတော့အများကြီးရောက်ဒီပါဠိစာဆိုယေရှုခံတဲ့ပါဠိစာအရင်ရေးကြည့်စင်ကြင်မှာပြန်စဉ်းစားကောက်အိမ်မှာနှုတ်ကတော်ဖတ်စင်ကြင်ပြောင်းမေးကျွန်တော်ပြောတော့ယေရှုအသက်ရှင်တယ်ပေါ့အသက်ရှင်ခေါ်ရင်ထူးတယ်ခေါ်ဘုရားကြီးကျွန်တော်ဖွင့်ပြပါကျွန်တော်ဖွင့်ပြကျွန်တော်သိခြင်းတယ်ကျွန်တော်သိလို့ခြင်းစောထူးပါလို့လေသူသိဆောင်ကနေသူဘုရားမေးတယ်နေအောင်လို့မြို့မှာမေးမယ်စောထူးမင်းငါ့ကိုဆက်တယ်လားမင်းကငါလည်းသိလို့လားသူလည်းကျွန်တော်သိတာမဟုတ်ဘူးဘာလို့ခေါ်လဲဆရာတဲ့ကျွန်တော်ဘုရားနဲ့အချိန်စွတ်တော်တဲ့ကောင်ဘုရားရဲ့ဝိညာဉ်တော်ဟာဆရာထုံးလုံးကိုပေါ်ပြဒါကြောင့်ဆရာကိုကျွန်တော်လိုက်ရှာအင်တာနက်မှာရှာရင်ကျွန်တော်ကောင်းသူတွေ့တော့ကျွန်တော်ကောင်းသူချင်းလုံးလိုက်ကြည့်ဘုရားဝိညာဉ်တော်ခေါ်တယ်ကျွန်တော်ခေါ်တာစောထူးတော်ဘုရားကိုခေါ်တဲ့ကောင်ခေါ်ရင်ထူးတယ်ဘုရားစောထူးကိုဖြည့်ပေးတယ်နောက်ပြီးတင်ခေါ်ရင်တင်ကိုထူးမယ်ဖြည့်ပေးမယ်ဆရာဘုရားဖြစ်တယ်နောက်ဒီနေ့သက်တော်ပြည့်စုံတော့ယေရှုဘာလို့ပြုလဲအရှင်ဆုံးရေထဲဝင်တယ်ယေရှုဝင်တဲ့ရေထဲကျွန်တော်ဝင်တဲ့ရေမတူတော့ကျွန်တော်မီယိုဗလာအသက်ပြည့်တော့ခလိုင်းကယ်ရီနဲ့တော့ခလိုင်းဒါနဲ့ပြီးတော့လားဒီကြောင့်မင်းစဉ်းစားပါနောက် level တစ်ခုကျွန်တော်သွားဖို့လိုတယ်ယုံကြည်သူဆိုတာယေရှုပြုတဲ့မှုကိုပြောမှာဖြစ်တယ်ဟာလေလုယာယုံကြည်သူကချမ်းသာပြောတာထုံးလို့ပြောတာမဟုတ်မြန်မာနိုင်ငံခရစ်ယာန်တော်ဆရာပြောတာမဟုတ်တော့ကတော့ပြောတာယေရှုပြုတဲ့မှုကိုတရားပြုမယ်မပြီးရင်ထိုးတဲ့ကြီးမားတဲ့မှုတွေပြောမှာဖြစ်တယ်ဒါပေမဲ့ယေရှုပြုတဲ့မှုကကျမ်းစာကြောင့်တော့ပြုလို့မရဘူးဘာလို့မလို့ယေရှုဘာပြုလဲယေရှုကကျွန်တော်ရှင်းမှာအသက်ရှင်ပြပါကျွန်တော်ပြပြမယ်ယုံကြည်သူရောက်စီတိုင်းအာတော်ကပြုတယ်ကျွန်တော်တို့စံမူတော်ရောမှာယေရှုကတော့ဘုရားဖြစ်တယ်အာမင်ကျွန်တော်တို့ကြည့်ရမှာယေရှုကိုကြည့်ရမှာကျွန်တော်တို့လိုက်ရမှာယေရှုကိုလိုက်ရမှာအခုခရစ်ယာန်တွေကယေရှုလည်းမကြည့်ဘူးတရားဆရာပဲကြည့်တယ်တရားဆရာနောက်ပဲလိုက်အဲ့ကြောင့်ဘာရောမပေါင်းတာနှုတ်မိတ်ဆွေကျွန်တော်ယေရှုကိုပဲအောင်ကြည့်ရမှာကျွန်တော်နေ့တိုင်းယေရှုကိုပဲကြည့်တယ်ယေရှုပြောတဲ့စကားကိုနားထောင်တယ်ယေရှုခိုင်းတာလို့လေယေရှုပြောတာနားထောင်အမေကျွန်တော်ကရောက်စီကျွန်တော်ရောက်စီတိုင်းကိုချစ်တယ်ဝိညာဉ်ရမှာကောင်းကြီးဖြစ်စေကျွန်တော်ဒီယာလီနာဝိကပြခြင်းဖြစ်တယ်သင်တို့ခံယူရင်သင်တို့မိသားစုမှာဒီတဲ့မြင့်တဲ့ level ကိုဖျားပြီးပို့လာမယ်မြေကြီးဆုံးတိုင်အောင်နဲ့ငါးကြီးတက်တယ်ဖြစ်နေတယ်သင်တို့ကဟာမင်အာမင်ဒီတိုင်းနဲ့ဖျားကြောင်းနဲ့ထိုင်နေတာအချင်းချင်းပြီးတာကဘယ်တော့မှမဖြစ်ဘူးတခါလည်းပြောခုံနေတဲ့ဖျားကြောင်းမှာအဲ့လိုပြောလို့ဖျားကြောင်းမတောင်းချော်ပြောတာအသက်တာမှာအရေးကြီးတဲ့ရအောင်အရင်ဆုံးယေရှုပြုတဲ့မှုကိုပြောရမယ်ဖြစ်တဲ့အတွက်ယေရှုပါလို့လေ study လုပ်ပါဘုရားမေးပါဘုရားကြီးဖွင့်ပြရင်သင်တို့အရောက်စီတိုင်းဒီဖွင့်ပြတဲ့ရအောင်မှာခံယူပါအသက်ပြအောင်သွားပါဘုရားကဘာပြောလဲကျွန်တော်အချုပ်ပြောမယ်ယုံကြည်သူဆိုတာအသက်တာအသက်တည်ရှိတယ်ဒါတော့ဘာလို့ပြောတာယုံကြည်တော်သူနဲ့ဖြစ်ရတော့နမိတ်လက္ခဏာတော့လည်းမဟုတ်ဘူးကျွန်တော်ဘယ်တော့နမိတ်လက္ခဏာတော့မလိုက်ဘူးဟိုနားမှာဘာဖြစ်တယ်ဘယ်တော့မလဲကျွန်တော်ဟာနမိတ်လက္ခဏာကိုနေ့တိုင်းကျွန်တော်တန်တာနဲ့စီးထွက်နေဖြစ်တယ်အာမင်ဘာကျွန်တော်ယုံကြည်သူလေသူများကနမိတ်လက္ခဏာကိုကျွန်တော်ယုံကြည်သူကျွန်တော်မှာနမိတ်လက္ခဏာနေ့တိုင်းနေ့စဉ်မျက်စိလုံးဖွင့်တာလေနမိတ်လက္ခဏာတွေအများကြီးပဲကျွန်တော်တန်တာနေ့ရက်စဉ်ဖြစ်နေတာကျွန်တော်မှာထို့ပြဿနာမှာဒါဘုန်းကြီးပါစေခေရာတီးတဲ့ဆရာခဏလေးခေရာလေးညံကြိုက်ပြီလာခမောင်းညလာခဏအားလုံးမတည့်ရကီးဘုတ်ဒီလိုမရှိဘူးနော်ဆရာတင်တော့ဟုတ်ပြီဒီကောင်ကကျွန်တော်တို့ပြစီအောင်ယေရှုအခြားသောသူကို
ရောက်တယ်ဝါဝိညာဉ်တော်မီကိုလာပါရှင်သာစေဝါယေရှုကျွန်တော်ခေါ်ပါ၏ကျွန်တော်ခေါ်ပါ၏အခြားသောသူကိုခေါ်၍စေကျွန်တော်ကိုလို့မတော်ပါနေမကြော်နိုင်တဲ့အချစ်ဆုံးနဲ့တပြေးပြေးဆုံးရွာနေဟိနောင်မိသားစုရဲမှာအရာရာရိုးရွေးနေကိုယ်တိုင်ကကြိုးစားလေအချီနေတဲ့သက်တွေအဝိညာဉ်တော်လမ်းပြမှုနဲ့ဇော်ဝေးရပြီယေရှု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 ကျွန်တော်ခေါ်ပါ၏အခြားသောသူကိုခေါ်၍နေစေကျွန်တော်ကိုလို့မတော်ပါနဲ့ယေရှုယေရှုအိုယေရှုချီးမွမ်းအောင်အာရမလေးခေါ်ရအောင်ဟာလေလုယာအခြားသောသူကိုကျွန်တော်ကိုအခြားသောသူကိုအခြားသောသူကိုခေါ်၍စေကျွန်တော်ကိုလောမတော်ပါနဲ့အခြားသောသူကိုအခြားသောသူကိုခေါ်၍နေစေလောမတော်ပါနဲ့ယေရှုလောမတော်ပါဒီစတဲ့တော့ပြည့်စုံပါဒီနေ့ဘုရားရှင်ပြည့်နှုတ်ပတ်တော်လေဒီပြန်ရောက်တော့ပြည့်စုံချင်ပါဒီနေ့ငါဟာတကယ်ဘုရားသားဖြစ်ပြီလားစစ်မှန်တဲ့ဝိညာဉ်တော်ဆုံးမပဲ့ပြီးနေဘုရားခင်သားဖြစ်ပြီလားငါဟာယုံကြည်သူရောစစ်ရလားစစ်မှန်တဲ့ယုံကြည်သူဆိုတာယေရှုခရစ်တော်ဘုရားပြုတဲ့ကိုပြုရမှာဖြစ်တယ်ငါဟာစစ်မှန်သောယုံကြည်သူဖြစ်ပြီလားစစ်မှန်သောယုံကြည်သူဆိုရင်ယုံကြည်သူတို့နဲ့ဖြစ်အပ်သောနမိတ်လက္ခဏာဆိုတဲ့နှုတ်ဘတ်တော်တွေကတင့်တယ်တာလည်းပါအသက်ဖြစ်ရမှာဖြစ်တယ်။ဒါမှဖြစ်သေးဘူးဆိုရင်ယေရှုဘုရားကိုခေါ်ပါမေးပါကျွန်တော်ဘာဆက်လုပ်ရမလဲ။ကျွန်တော်ကိုယ်တော်ပြောတဲ့နှုတ်ဘတ်တော်ကကျွန်တော်တက်တာမှာအသက်ဖြစ်ချင်တယ်။ဒီနေ့ကျွန်တော်တက်တာဖြစ်စီရအောင်။ယေရှုကတော့အရင်ဆုံးဘာနမိတ်လက္ခဏာဘာမှမလုပ်ခင်အရင်ဦးဆုံးနှိမ့်ချပါဘုရားသခင်ရှိမှာဘုရားပေးတဲ့ဝိညာဉ်တော်နဲ့၎င်းတကုန်းတော်နဲ့၎င်းဘိသိက်ကိုခံယူတယ်။ဒါမှမဟုတ်ဒီနေ့ယုံကြည်သူသက်တာဆိုတာဝိညာဉ်၌တကုန်းတော်၌ဘိသိက်၌အသက်ရှင်ရမယ့်သူတွေဖြစ်တယ်မိတ်ဆွေ။အဲ့ဒါမရှိရင်တော့ယေရှုပြုတဲ့မှုမပြောနဲ့။ဘာမှမသိပြုနိုင်မှာမဟုတ်မိတ်ဆွေ။အနေနဲ့သက်တာပြင်ဆင်ရအောင်။တင့်ကိုဘုရားသခင်ဒီနေ့တိမိသားစုကိုလည်းနောက် next level ကိုပို့ခြင်းနဲ့ဒီလောက်လေးပဲမဟုတ်တင်အမေရိကန်နိုင်ငံပို့တာလားတင်တို့အားဖြင့်တင်တို့မိသားစုအားဖြင့်ဖျားပုံထင်ရှားခြင်းပဲဖြစ်ဆွေလူမျိုးတကာရှင်းပါဖျားခင်အသက်ရည်ထွက်အဆိုင်ကိုပြုချင်တယ်ဖြစ်ဆွေဒီຢာတွေကဖျားရဲ့ဝိညာဉ်အသက်မရှိဘယ်တော့မှအသက်ရည်ထွက်ဖြစ်ဆွေဒါကြောင့်ဒီနေ့
ချစ်တဲ့ညီမရောက်စီတဲ့ကိုဘုရားခင်ဒီနှုတ်ကတော်လေးနဲ့ရောက်စီတဲ့တက်တော်ပြင်ဆင်ဖို့ဒီနေ့ဘုရားခင်ပြောခိုင်းတဲ့စကားကိုပြောခြင်းဖြစ်တဲ့အခွင့်ပေးတဲ့ပါစတာတီမောသေကိုလည်းယေရှုတင်နဲ့ဘုရားခင်ဤသားကြီးကိုလည်းအော်မွေဝိညာဉ်မျက်စိဒီတဲ့ပွင့်လေဝိညာဉ်မျက်စိတွေဝိညာဉ်သားတွေဒီတဲ့ကြားဝိညာဉ်ရောင်ဒီတဲ့ပို့ပြီးခံတော့သူဖြစ်စေပါဘယ်ဒီ denomination အောက်မှာမနေပါစေနဲ့ AG အောက်မှာလည်းမနေပါနဲ့ Baptist အောက်မှာလည်းမနေပါနဲ့ Full Gospel အောက်မှာလည်းမနေပါနဲ့ဟိုပါလဲတရင်ကောင်းအောက်မှာလည်းမနေပါနဲ့ဘယ်ကိုရှင်ပြအောက်မှာမနေပါနဲ့ဒီနေ့ခရစ်တော်ဘုရားအောက်မှာအသက်ရှင်တော်သားကြီးဖြစ်စေပါခရစ်တော်ခိုင်းတာကိုတသွေးမသိပြုတော်သားကြီးဖြစ်စေဤတော်လည်းသားဂျီနီယာကလည်းကောင်းချီးပေးသူစနီးတွေသူသားမင်းတွေကောင်းချီးပေးသူရဲ့အသေးလူအတင်းသားတွေသူရဲ့အသေးလူကြီးတွေအားလုံးခရစ်တော်နောက်နိုင်ပြီးခရစ်တော်အတွက်အသက်ရှင်တော်အတင်းတော်နဲ့အရောက်စီတိုင်းဖြစ်စေတော်မူကြောင်းတပိုင်းတော်ခရစ်တော်ဘုရားရဲ့နာမတော်၌ဒီမှာရှိတဲ့အတင်းတော်ပါစတာမဆာတွေငယ်ဆုံးတိုင်ကြီးဆုံးအောင်ဆိုတော့ခရစ်တော်ဘုရားရဲ့နာမ၌ကောင်းချီးပေးစက္ကန့်ကောင်းချီးပေးဆုတောင်းကြပါသည်ဘုရားခင်အာမင်အရောက်စီတိုင်းကိုဘုရားခင်ကောင်းချီးပေးပါစေကျေးဇူးတင်ပါဆရာကျွန်တော်တို့တချင်းတပုတ်